ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂရုဏာတော်ဆင်မြဲတဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုရှေးဥစွာချီးမွမ်းပါတယ်။ဘုရားသခင်ရဲ့မဆာပို့ဆောင်ခြင်းအဖြစ်2022ခုနှစ်ရဲ့တလကျွန်တော်ရေပြည့်ဩဝါဒစာခန်းကြီး7အပိုက်ငယ်1ကိုကျွန်တော်အခြေပြုပြီးတော့မှပန်းတုံးတိုင်သို့ရောက်ခြင်းငါဆိုတဲ့နှုတ်ကပတ်တော်နဲ့နှုတ်ကပတ်တော်ကိုဝေငှဖို့ကျွန်တော်ပြင်ဆင်ထားတာဖြစ်ပါတယ်။ဒီတမန်ကျမ်းစာသင်ကြားခြင်းမှုရာကိုကျွန်တော်တို့မသွားခင်မှာတမန်ကျမ်းစာသင်ကြားခြင်းနဲ့သက်ဆိုင်တဲ့ကျမ်းစာတော်မြတ်များကိုချစ်တော်အမိဖညီကောင်တော်မတွေအားလုံးအတူတကွကြားနာစေဖို့ရန်ကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။ဟေဗြဲဩဝါဒစာခန်းကြီး7အပိုက်ငယ်1ကိုကျွန်တော်ရှေးဥစွာဖတ်ကြားပေးချင်ပါတယ်။ထို့ကြောင့်ဤများလောက်များစွာသောသက်သေအပေါင်းတို့သည်ငါတို့ကိုဝိုင်းရန်လက်ရှိကြသည်ဖြစ်၍ငါတို့သည်ခတ်သိမ်းသောဝင်တို့ကို၎င်းနှောက်ရှက်တတ်သောဒုစရိုက်ကို၎င်းပယ်ရှား၍ငါတို့မျက်မှောက်၌ခြားသောပန်းတုံးတိုင်သို့ရောက်ခြင်းကအာမလျော့ပဲပြေးကြကုန်အံ့အထူးသဖြင့်ငါတို့မျက်မှောက်၌ခြားသောပန်းတုံးတိုင်သို့ရောက်ခြင်းကအာမလျော့ပဲပြေးကြကုန်အံ့ကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး9ထဲကကျမ်းစာတစ်ချက်ကိုကျွန်တော်ဆက်လက်ပြီးမှဖတ်ကြားပေးချင်ပါတယ်။တစ်ကောအခန်းကြီး9ကျွန်တော်ဗမာဖတ်ပြချင်လဲဆိုရင်အပိုက်ငယ်24မှာမြေတလင်း၌ပြန်၍ပြေးကြသောသူအပေါင်းတို့သည်ပြန်၍ပြေးကြတော်လဲတယောက်ဒီသာလင်စုကိုရသည်ဟုတင်တို့မတိကြသလောစုကိုရမည်အကြောင်းပြေးကြလောစုကိုရမည်အကြောင်းပြေးကြလောဖိလိပ္ပိဩဝါဒစာခန်းကြီး3အပိုက်ငယ်73 14ကိုကျွန်တော်ဆက်ပြီးတော့ဖတ်ပြချင်ပါတယ်ဖိလိပ္ပိဩဝါဒစာခန်းကြီး3အပိုက်ငယ်73 14ညီကိုတို့ငါကင်မိပြီဟုကိုမထင်တော်လဲငါပြုသောအမှုတစ်ခုဟုမူကားနောက်ကျသောအရာတို့ကိုမှတ်မှတ်ပဲရှေ့၌ရှိသောအရာတို့ကိုလှမ်းကမ်း၍ယေရှုခရစ်အားဖြင့်ဘုရားသခင်သည်အထက်အရပ်မှခေါ်တော်မူခြင်းနှင့်ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်သို့ငါလိုက်ပြေး၏အထူးသဖြင့်အထက်အရပ်မှခေါ်တော်မူခြင်းနှင့်ဆိုင်သောစုကိုရခြင်းကပန်းတုံးတိုင်သို့ငါလိုက်ပြေး၏ကျမ်းနာတော်တဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းချီးပေးထားတဲ့သူရဲ့နှုတ်ထွက်တဲ့တရားစကားတွေဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်တဲ့ခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်တရက်ပြီးတရက်တစ်ချိန်ပြီးတစ်ချိန်ကိုရော့ဟာသားတို့ကိုကောင်းချီးပေးပြီးတော့မှပို့ဆောင်မဆလာပါတယ်ဒီနေ့မှလည်းသားတို့ကိုရှင်ပြအတူတကွမျက်မှောက်တော်မှာတိုးဝင်ချိကပ်ပြီးတော့မှနှုတ်ကပတ်တော်များကိုရှင်ပြလေ့လာဖို့ရန်အသက်တာတည်တည်ပြင်ဆင်လက်ရှိပါတယ်နှုတ်ကပတ်တော်အားဖြင့်စကားပြောပါအဖသွန်သင်မှာတိဆောက်ဆံတဲ့ကောင်းချီးမင်္ဂလာဖြစ်စေပါနှောက်ရှက်တတ်တဲ့ရာမှန်သမျှကိုယေရှုခရစ်၏မြတ်သောနာမ၌စီးတာလက်ဖယ်ရှားဖြစ်ပါတယ်ဘုန်းနာမသက်တာထင်ရှားစေဖို့အချိန်တိုင်းကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံ့ပါတယ်အဖထာပရမြတ်စွာဘုရားရှင်အာမင်ပန်းတုံးတိုင်သို့ရောက်ခြင်းကဆိုတဲ့ခေါင်းစဉ်နဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့ကြားနာသွားမှာဖြစ်ပါတယ်မှန်ပါတယ်မိတ်ဆွေခရိယန်တက်တာဆိုတာအပြေးပြိုင်ပွဲတစ်ပွဲနဲ့အလားတန်တူပါတယ်စောစောကျွန်တော်ကျမ်းစာဖတ်သွားတဲ့အခါမှာဟေဗြဲဩဝါဒစာမှာပါတဲ့ကျမ်းချက်ထဲမှာပဲဖြစ်ဖြစ်ဓမ္မတော်ရှင်ပေါလုရေးထားတဲ့ဖိလိပ္ပိဩဝါဒစာထဲမှာပဲဖြစ်ဖြစ်ကောရိန္သုဩဝါဒစာပထမဆောင်ထဲမှာပဲဖြစ်ဖြစ်ဘာစကားလုံးတွေတွေ့လဲဆိုရင်ပြေးဆိုတဲ့စကားလုံးတွေကိုမိတ်ဆွေကြားခဲ့ရမှာဖြစ်ပါတယ်မှန်ပါတယ်ကဲတင်ချင်းရောက်တဲ့နေ့ကနေစပြီးတော့မှခရိယန်အသက်တာရဲ့ပြိုင်ပွဲထဲမှာပြေးပွဲထဲမှာကျွန်တော်တို့ကစတင်တာထွက်ခဲ့ပြီဖြစ်ပါတယ်ဘုရားရှင်နာမတာရဲ့ပုံကြည့်ပါစေအဲ့ဒီပြိုင်ပွဲရဲ့အဆုံးသတ်ကတော့ဒီအသွေးသားခန္ဓာကိုယ်နဲ့ကဘာမြေကြီးပေါ်မှာကျွန်တော်တို့နေထိုင်တဲ့ကာလကုံဆုံးတဲ့တနည်းအားဖြင့်ကျွန်တော်တို့ဘုံတော်ဝင်စားတဲ့နေ့မှာကျွန်တော်တို့
班ဝင်တဲ့နေ့ဖြစ်နိုင်တယ်လို့ချီဆောင်သိမ်းဆဲခြင်းနေ့ရဲ့တနည်းအားဖြင့်အသက်ရှင်လက်နဲ့ချီဆောင်သိမ်းဆဲခြင်းခံရတဲ့နေ့ကလည်းကျွန်တော်တို့ပန်းဝင်တဲ့နေ့ဖြစ်ပါတယ်ဒါကြောင့်ခရစ်တော်၌အိပ်ပျော်သွားပြီးတဲ့ဒီအသင်းတော်ခေတ်ယုံကြည်သူတွေကနော်သူတို့ပန်းတော့ဝင်သွားပြီဒါပေမဲ့စုပေးပွဲကိုတော့သူတို့စောင့်နေရသေးတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ချီဆောင်သိမ်းဆဲခြင်းမှာကောင်းငင်ရောက်မှပဲခရစ်တော်ရဲ့တရားပလင်အရှိမကျွန်တော်တို့ပြေးခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့မှဘုရားသခင်ကစစ်ဆေးမှုတွေပြုပြီးတော့မှကျွန်တော်တို့ကိုစုပေးမှာဖြစ်ပါတယ်ဒါကြောင့်ပန်းဝင်တဲ့သူတွေသူတို့ကတော့ပြေးလန်းရဲ့အဆုံးကိုရောက်သွားပြီပြေးလန်းထဲမှာသူတို့မရှိတော့ဘူးသူတို့ကကောင်းကင်နိုင်ငံကနေဒီစုယူမဲ့အချိန်ကိုသူတို့ကစောင့်ဆိုင်းနေတာဖြစ်တယ်ခုကျွန်တော်တို့ကပြေးလန်းထဲမှာရှိသေးတယ်ဆိုလိုချင်တာကစုရဖို့အတွက်ကျွန်တော်တို့မှာစူးစမ်းခွင့်ရှိသေးတယ်ဘုံတော်ဝင်စားသွားတဲ့သူတွေကတော့ဒီစုရအောင်မပြေးခဲ့ဘူးဆိုရင်တော့သူတို့မှာအခွင့်အရေးမရှိတော့ဘူးကျွန်တော်တို့ကတော့အခွင့်အရေးရှိသေးတယ်အခွင့်အရေးရှိသေးတယ်ကျွန်တော်တို့အသက်တာကိုဘုရားသခင်အလိုတော်အတိုင်းအကောင်းဆုံးပြုပြင်ပြီးဒီ2022မှာတစ္ဆာရှိရှိနဲ့ခရိယန်အသက်တာပြေးလန်းကိုကျွန်တော်တို့ဆက်ပြေးမယ်ဆိုရင်တော့အတိတ်ကာလကဘာကြီးပဲဖြစ်ခဲ့เนาะကျွန်တော်တို့ဒီ2022တနှစ်တာကာလတစ္ဆာရှိရှိနဲ့ပြေးမယ်ဆိုရင်တော့2022နဲ့သက်ဆိုင်တဲ့စုတွေကိုကျွန်တော်ကောင်းကင်နိုင်ငံရောက်ရင်ရရှိအောင်မှာဖြစ်ပါတယ်ဒါကြောင့်တမန်တော်ရှင်ပေါလုကလည်းပြောတယ်ဘုရားသခင်ကားတဲ့ဘုရားသခင်ရဲ့အထက်ရက်ကခေါ်တော်မူခြင်းနဲ့ဆိုင်တဲ့စုကိုရခြင်းကပန်းတုံးတိုင်ကိုငါလိုက်ပြေးတယ်လို့ပြောပါတယ်ကျွန်တော်ပြေးပေမဲ့ပန်းတိုင်ကိုမပြေးဘဲနဲ့ကိုကြိုက်တဲ့နေရာပြေးရင်လည်းကျွန်တော်စုရမှာမဟုတ်ဘူးကျွန်တော်ပြေးရမယ့်နေရာဟာဘုရားသခင်ကျွန်တော်တို့သတ်မှတ်ထားတဲ့အထက်ရက်ကခေါ်တော်မူခြင်းနဲ့ဆိုင်တဲ့စုကိုရဖို့ကျွန်တော်တို့ကပြေးရမှာဖြစ်ပါတယ်ကိုစီကိုဘုရားသခင်ခေါ်ထားတဲ့အငန်းအတာထဲမှာကျွန်တော်တို့ရဲ့ကိုယ်ပိုင်ပြေးလန်းနေမှာကျွန်တော်တို့ပြေးရမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ကျွန်တော်ပန်းတုံးတိုင်ကိုရောက်ချင်းကပြေးတဲ့အခါမှာလိုအပ်တဲ့ဟာလာအကြောင်းအရာနှစ်ခုကိုကျွန်တော်ဖော်ပြပေးခြင်းတယ်တစ်ခုကတော့ကျွန်တော်တို့အသက်တာမှာမရှိရမယ့်အရာနောက်တစ်ခုကတော့ကျွန်တော်တို့အသက်တာမှာမရှိမဖြစ်ရှိရမယ့်အရာပေါ့ကျွန်တော်ပြန်ပြောမယ်ပထမတစ်ခုကတော့ခရိယန်သက်တာပြေးပွဲပြိုင်ပွဲကိုပြေးတဲ့အခါမှာမရှိမဖြစ်အသက်တာမှာရှိဖို့ရန်လိုအပ်တဲ့အရာများကိုကျွန်တော်ပြောမယ်ဒုတိယတစ်ချက်မှာတော့ခရိယန်အသက်တာပြေးပွဲပြိုင်ပွဲမှာအသက်တာမှာရှိခဲ့ရင်တောင်မှဖယ်ရှားရမယ်ခြံထားရမယ်အသက်တာထဲကနေဖယ်ရှင်းလိုက်ရမယ်အရာဆိုပြီးတော့မှကျွန်တော်အပိုင်းတစ်ပိုင်းခွဲပြီးတော့မှကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဒီနေ့ဓမ္မောင်းကာလမှာအခုကျွန်တော်တို့ Bible reading plan နဲ့ဆိုကျွန်တော်ဖတ်နေတဲ့ဣဇရာမှတ်စာထဲမှာပါတဲ့ဣဇရာဆိုတဲ့ပုဂ္ဂိုလ်အကြောင်းကိုကျွန်တော်ပြောချင်တယ်ဣဇရာဟာသူခေတ်သူအခါနော်ဘုရားသခင်ပြေးခိုင်းခဲ့တဲ့ခရိယန်တတာပြေးပွဲပြိုင်ပွဲမှာသူပြေးခဲ့တာဖြစ်ပါတယ်ဣဇရာကတော့သူခေတ်သူအခါနော်ဒီယုံကြည်သူတယောက်ရဲ့ပြေးလန်းထဲမှာသူပြေးပြီးတော့မှဣဇရာကတော့အတိတ်ကာလမှာပန်းဝင်ခဲ့ပြီးပြီဖြစ်ပါတယ်နော်ဣဇရာအကြောင်းကိုကျွန်တော်တို့သွားနိုင်ဖို့ရန်အတွက်ကျွန်တော်အကြောင်းအရာတချို့ကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ဣသရေလလူမျိုးတွေဟာအထူးသဖြင့်ယူဒနိုင်ငံပေါ့ယူဒနိုင်ငံယေရုရှလင်မြို့ကိုနေဗုခဒ်နေဇာက3 ကြိမ် 3 ခါတိုင်နော်စစ်ထိုးပြီးတော့မှဣသရေလလူမျိုးများကိုစစ်တုံးမန်းများအနေနဲ့နော်သူနေထိုင်ရာဘာဗလုန်နိုင်ငံကိုခေါ်ဆောင်သွားခဲ့တာဖြစ်ပါတယ်အဲ့3 ကြိမ် 3 ခါစစ်ထိုးပြီးတော့မှဣသရေလလူမျိုးတွေကိုခေါ်ဆောင်တဲ့အခါမှာကျွန်တော်လေ့လာတွေ့ရှိတဲ့ခုနှစ်သက်ဂရိအရပြောရမယ်ဆိုရင်ပထမဆုံးဒီစစ်တုံးမန်းအနေနဲ့ခေါ်ဆောင်သွားတဲ့အတုပ်ကိုတော့ BC 999မှာနေဗုခဒ်နေဇာခေါ်ဆောင်သွားတာဖြစ်ပါတယ်ဒုတိယအတုပ်ကိုတော့ BC 989နဲ့986အတော်အတွင်းမှာသူခေါ်ဆောင်သွားတာဖြစ်ပါတယ်တတိယနဲ့နောက်ဆုံးအတုပ်ကိုတော့ BC 982 981မှာနေဗုခဒ်နေဇာကဘာဗလုန်နိုင်ငံမှာကျွန်ခံဖို့ရန်ခေါ်ဆောင်သွားတာဖြစ်ပါတယ်ဆိုတော့ဒီကျွန်ပြုခံရတာနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာကဘလို့ဖော်ပြလဲကျွန်တော်ဖတ်ပြချင်ပါတယ်600ခန်းကြီး36အပိုက်ငယ်21မှာထို့သောဣသရေလမြေသည်ဥပုသ်နေ့တို့ကိုမွေးလျော်စေခြင်းကယေရမိဆင့်ဆိုသောထာဝရဘုရား၏အမိန့်တော်သည်ပြည့်စုံရ၏ထိုပြည်သည်
လူစိတ်ညံလက်နေသောကာလအနှစ်80စိတ်အောင်ဥပုံနေတို့ကိုစောက်သောအခွင့်ရှိသည်လို့ပြောပါတယ်ဆိုတော့ဣသေလလူမျိုးတွေခါနန်ပြည်မှာဝင်စားပြီးတော့မှသူတို့အခြေတကြနေထိုင်ကြတဲ့ကဥပုံနေနဲ့ပတ်သက်ပြီးတော့မှစောင့်ထိန်ရမယ့်အရာတွေကိုဘုရားသခင်ကပြဋ္ဌာန်းထားပြီးသားဖြစ်ပါတယ်နော်6ရက်အလုတ်လုတ်တာရမမြောက်တဲ့နေ့မှာနာဒါတပတ်ချင်းစီအတွက်သတ်မှတ်ထားတဲ့သတ်မှတ်ချက်ဖြစ်တယ်ထိုနည်းတူပဲ6နှစ်အလုတ်လုတ်တာရမမြောက်နှစ်ကိုမြေကြီးကိုအနာပေးဆိုပြီးတော့လဲဘုရားသခင်ကညွှန်ကြားထားတာဖြစ်ပါတယ်ဒါပေမဲ့ဣသေလလူမျိုးတွေကပညာတရားကိုမစောင့်ထိန်ဘဲနဲ့နော်ဥပုံမစောက်ဘဲနဲ့နော်မြေကိုအနာပေးရမယ့်အချိန်ကာလတွေမှာလည်းအနာမပေးဘဲနဲ့သူတို့ကအလုတ်တွေလုတ်ကင်ခဲ့တဲ့အခါမှာသူတို့ကသာဘာသာဖြစ်ခဲ့ပြီးမဲ့ကောင်းကင်ကဘုရားသခင်ကမြေကြီးကိုအနာယူခံရမယ့်နေ့ရက်ကာလတွေကိုတည်တည်ချာချာတွက်ချက်ထားတာဖြစ်ပါတယ်အဲ့တော့တွက်ချက်လာလိုက်တာမြေကြီးကအနာယူဖို့အတွက်ဘလောက်လိုအပ်နေပြီလဲဆိုရင်နှစ်ပေါင်း80ဖြစ်ပါတယ်အဲ့အတွက်ကြောင့်ဣသေလလူမျိုးတွေဟလာဒီယူဒပြည်မှာရှိနေရင်အလုတ်လုတ်နေအောင်မှာဖြစ်တဲ့အတွက်ကြောင့်နေဗုခဒ်နေဇာအားဖြင့်သုံးတုပ်ခွဲပြီးတိုင်းတစ်ပါးမှာကျွန်ခံစီခြင်းအားဖြင့်လူတချို့တော့ကြံခဲ့တယ်စင်ရဲတဲ့သူတွေကြောကုန်းတဲ့သူတွေဒါပေမဲ့ကြံခဲ့တဲ့လူနဲ့ကြံခဲ့တဲ့မြေကြီးနှိုင်းရှင်တဲ့အခါမှာလူဦးရေကနေပြီးမြေကြီးကများတဲ့အခါမှာကျွန်တော်မြင်ပါတယ်မြေကြီးသည်အနားမယူရခဲ့တဲ့ရက်တွေကိုအတိုးချပြီးနှစ်ပေါင်း80အတွင်းမှာအနားယူခဲ့တာပဲဖြစ်ပါတယ်ဆိုတော့အဲ့အနားယူတဲ့ကာလကိုကျမ်းစာကနှစ်ပေါင်း80လို့နော် prophet Jeremiah အားဖြင့်ဘုရားသခင်ကဆင့်ဆိုထားပြီးသားအဲ့ဆင့်ဆိုတဲ့အတိုင်းပဲဣသေလလူမျိုးတွေကဘာဗလုန်နိုင်ငံမှာနှစ်ပေါင်း80သူတို့ကျွန်ခံရတာဖြစ်ပါတယ်ဘာဗလုန်နိုင်ငံမှာနှစ်ပေါင်း80လို့ပြောပြီးမဲ့နှစ်ပေါင်း80အတိအကျတော့ဘာဗလုန်နိုင်ငံမှာကျွန်ခံတာတော့မဟုတ်ဘာလို့လဲဘာဗလုန်နိုင်ငံကိုမေဒိုပါရှိုင်းအင်ပါရာကသိမ်းပိုက်လိုက်တဲ့အချိန်ကာလနှစ်ခုပေါင်းမှနှစ်ပေါင်း80ဖြစ်ပါတယ်တေချာတာကတော့နိုင်ငံခြားမှာတိုင်းတစ်ပါးမှာနှစ်ပေါင်း80သူတို့ကျွန်ခံရတာဖြစ်ပါတယ်အဲ့ဒါနဲ့ဣသရေလမတ်စာခန်းကြီး1ရောက်လာတဲ့အခါမှာတမန်ကျမ်းစာတော်မြတ်ကဘလို့ဖော်ပြလဲဆိုရင်စောစောကကျွန်တော်ဖတ်သွားတာ636အပိုင်ငယ်21 636 21ပြီးတာနဲ့เนาะဒီကျွန်တော်တို့ဆရာယူဒတန်ဘာသာပြန်ထားတဲ့မြန်မာကျမ်းစာမှာဆိုရင်တော့စာမျက်နှာ491မှာအပေါ်အောက်ပဲဗျเนาะဣသရေလမတ်စာခန်းကြီး1ပိုင်ငယ်1မှာကျမ်းစာကပြောတယ်ယေရမိဆင့်ဆိုသောထာဝရဘုရား၏အမိန့်တော်ကိုပြည့်စုံစေခြင်းကပရတိရှင်ဘုရင်ကုရုနန်းဆန်ပထမနှစ်တွင်ထာဝရဘုရားနိုးစော်တော်မူသောအဖြစ်ထိုရှင်ဘုရင်သည်အမိန့်တော်စာကိုထုတ်ပြီးလျင်တဲ့ပရတိနိုင်ငံအရရက်တို့၌ကြော်ညာစေ၍အထူးသဖြင့်ယေရမိဆင့်ဆိုသောထာဝရဘုရား၏အမိန့်တော်ကိုပြည့်စုံစေခြင်းကနှစ်ပေါင်း80ပြည့်ရင်ဂျူးလူမျိုးတွေပြည်တော်ပြန်ရမယ်ဆိုတဲ့ယေရမိရဲ့ဆင့်ဆိုချက်ဖြစ်ပါတယ်အဲ့ဒီအရာကပြည့်စုံလာတဲ့အတွက်ကြောင့်3ချိန်ခွဲပြီးဘာဗလုန်နိုင်ငံမှာကျွန်ပြုခံဖို့ရန်ခေါ်ဆောင်သွားခဲ့ရတဲ့ဂျူးလူမျိုးတွေဟာမိမိနေထိုင်ရာတိုင်းပြည်ကို3တုပ်ခွဲပြီးတော့3ချိန်ခွဲပြီးတော့မှသူတို့ပြန်လာခဲ့တာပဲဖြစ်ပါတယ်။ဒါအဲ့ပြန်လာခဲ့တဲ့အချိန်တက်ဂရစ်ကိုကြည့်တဲ့အခါမှာဇရုဘဗေလလို့ခေါ်တဲ့ဒီမင်းကြီးမင်းသားတယောက်ဦးဆောင်ပြီးတော့မှ BC 936မှာပထမအတုပ်သူတို့ပြန်လာတာဖြစ်ပါတယ်။ဒီမှတ်တမ်းမှတ်ရာတွေအရကျွန်တော်ကြည့်တဲ့အခါမှာတော့လူဦးရေနော်9000လောက်ပေါ့နော်ကိန်းကနန်းကတော့အတိအကျပြောဖို့တော့ခက်တယ်နော်တောင်းကနန်းပေါ့တောင်းကနန်းလောက်ပြန်လာတယ်ဒုတိယအတုပ်ကိုတော့အိဇရဦးဆောင်ပြီး BC 455မှာပြန်လာတယ်အိဇရပြန်လာတဲ့အခါမှာတော့လူကထောင်ကနန်းလောက်ပါလာတာဖြစ်ပါတယ်နောက်ဆုံးအတုပ်ကိုတော့နေဟမိဦးဆောင်ပြီး BC 445မှာပြန်လာတယ်သူတို့အတုပ်ကတော့ယာကနန်းလောက်ပဲပါတော့တာဖြစ်ပါတယ်3တုပ်ခွဲပြီးသူတို့ပြန်လာတယ်BC 936မှာဇေရုဘဗေလဦးဆောင်မှုနဲ့ပထမအတုပ်ဒုတိယက BC 455မှာအိဇရဦးဆောင်မှုနဲ့ဒုတိယအတုပ်တတိယအတုပ်ကတော့ BC 445မှာနေဟမိရဲ့ဦးဆောင်မှုနဲ့တတိယအတုပ်ဆိုပြီးတော့မှ3တုပ်ခွဲပြီးသူတို့ပြန်လာတာဖြစ်ပါတယ်ဒီနေ့ကျွန်တော်အဓိကဝေငှမယ်အိဇရကတော့ဒုတိယပြည်တော်ပြန်အုပ်စုရဲ့ခေါင်းဆောင်ဖြစ်ပါတယ်ဆိုတော့အိဇရအကြောင်းကိုကျွန်တော်ကြည့်တဲ့အခါမှာအိဇရဟာယေဘရဟိတ်လည်းဖြစ်တယ်လို့မောရှေရဲ့ပြညတ်တိကျမ်းစာကိုနှက်ဆက်တက်ကျွမ်းလေ့ကျက်တဲ့
ဆရာသမားဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြပါတယ်ဒါဆိုရင်ကျွန်တော်ကြည့်အောင်ဣသရအကြောင်းကိုကျွန်တော်အခြေခံပြီးတော့မှဣသရပန်းတိုင်ရောက်ခဲ့တယ်ဣသရကိုပန်းတိုင်ရောက်စေတဲ့အရာတွေကဘာတွေလဲဣသရလည်းဟေဗြဲဩဝါဒစာခန်းကြီး7အပိုက်ငယ်1မှာပြောတဲ့ရှိသင့်ရှိအပ်တဲ့အရာတွေကိုရှိအောင်လုပ်ခဲ့ပြီးမရှိသင့်မရှိအပ်တဲ့အရာတွေကိုအသက်တာကဖယ်ရှားနိုင်ခဲ့လို့သာလေဣသရဟာသူ့ဘဝအသက်တာအတွက်ဘုရားသခင်ချထားတဲ့ပန်းတိုင်ကိုသူရောက်အောင်ပြေးခဲ့တာဖြစ်ပါတယ်ဒီ2022မှာလည်းကျွန်တော်တို့ကိုစီကျွန်တော်ယုံကြည်ပါတယ်နော်နှစ်သိရဲ့တတိယမြောက်ရက်ကိုရောက်လာပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့2022မှာချမှတ်ထားတဲ့ပန်းတိုင်များကိုကျွန်တော်တို့စတင်ပြေးလာတာ3ရက်တာကာလရှိခဲ့ပြီဖြစ်ပါတယ်တကယ်တော့ခရိယန်အသက်တာဆိုတာမီတာ100မီတာ200တာတူပြေးပွဲမှုပဲနဲ့မာရသွန်ပြေးပွဲတစ်ပွဲဖြစ်တယ်နော်ခရိယန်အသက်တာပြေးပွဲပြိုင်ပွဲဆိုတာရေတူပြေးရတာမဟုတ်ရေရှည်ပြေးရတာခရီးဝေးတယ်ဒါကြောင့်ကျွန်တော်ပထမတစ်ချက်အနေနဲ့ပန်းတုံးတိုင်တို့ရောက်ဖို့ရန်မိတ်ဆွေနဲ့ကျွန်တော်ဘာလိုအပ်လဲဆိုရင်သက်လုံကောင်းဖို့လိုအပ်တာဖြစ်ပါတယ်သက်လုံကောင်းဖို့လိုအပ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ခရီးဝေးကိုပြေးတဲ့အခါမှာအမောခံနိုင်ဖို့လိုတယ်တချို့ကတော့မီတာ100မီတာ200မှာပြေးလိုက်တာမှဒါပေမဲ့ကြာလာတဲ့အခါမှာမရတော့ဘူးဗျမရတော့ဘူးကျွန်တော်တို့ဒီအတိတ်ကာလတုန်းကတချို့လဲရန်ကုန်မှာနေတဲ့သူတွေတော့မိပါလိမ့်မယ်เนาะကျွန်တော်တို့ကိုယ်တိုင်တော့မပြေးဘူးကျွန်တော်ရဲ့အတိကျွမ်းမိတ်ဆွေတွေထဲမှာဒီမြို့တော်ဝင်မာရသွန်ပြိုင်ပွဲကိုပြေးတဲ့သူတွေအများကြီးရှိပါတယ်တခါတော့ကမြို့တော်ဝင်မာရသွန်ပြေးပွဲမှာပြိုင်တဲ့ညီကိုတယောက်ကပြန်ပြောပြတာကိုကျွန်တော်ကြားဘူးတယ်သူကဘာပြောလဲဆိုရင်လူတယောက်တဲ့เนาะသူတို့နဲ့အတူတူဒီမြို့တော်ဝင်မာရသွန်ပြိုင်ပွဲမှာပြေးတဲ့သူပေါ့26မိုင်လောက်ခရီးကိုသူတို့ပြေးရတာတယောက်ရှိတယ်တဲ့ဒီဒိုင်လူကြီးကတနတ်ပစ်ဖောက်ပြီးတော့တာလွတ်တဲ့အခါမှာပြေးလိုက်တာတဲ့နော်ရှိသမျှမြို့တော်ဝင်မာရသွန်ပြိုင်ပွဲမှာရှိတဲ့လူတွေအားလုံးကိုကြော်တက်သွားလိုက်တာတယောက်ပြီးတယောက်ကြော်အတကုံပြေးတာဒါပေမဲ့တဲ့တကယ်ပန်းဝင်လာတဲ့အခါမှာဒီလူမပါတော့ဘူးတဲ့ဒီလူဘယ်နားမှာကြံခဲ့လဲလို့မပြောတတ်ဘူးကျွန်တော်အမေဘက်ကတော်ဆက်တဲ့ကျွန်တော်ရဲ့ဝမ်းကွဲညီကိုတယောက်ဆိုရင်ပြိုင်ပွဲမှာပြေးတယ်လမ်းတစ်ဝက်ရောက်တဲ့အခါမှာလိုင်းကားစီးပြီးတော့မှမြောက်ကလာကိုပြန်သွားတယ်ပြီးအောင်မပြေးဘူးနောက်ဒါကြောင့်ကျွန်တော်ပြောချင်တာကခရိယန်သက်တာပြိုင်ပွဲပဲဖြစ်ဖြစ်ဒီမြို့တော်ဝင်မာရသွန်ပြိုင်ပွဲပဲဖြစ်ဖြစ်အဘယ်မီသောပြိုင်ပွဲမဆိုတာထွက်ဒါထက်ပန်းဝင်ဖို့အရေးကြီးတယ်တာထွက်ဘလောက်ပဲကောင်းပန်းတိုင်ကိုမရောက်ဘူးပန်းမဝင်ဘူးဆိုရင်ထိုသူရဲ့ပြိုင်ပွဲထဲမှာပြေးလန်းပေါ်မှာပြေးခဲ့ခြင်းဟာအချီးနှီးပဲဖြစ်ပါတယ်အခုကျွန်တော်တာထွက်ပြီဇန်နဝါရီလ3ရက်နေ့2022ကိုပြေးလန်းကိုတာထွက်လာပြီကျွန်တော်မှာပန်းတိုင်နေရှိလိမ့်မယ်နော်2022မှာယုံကြည်ခြင်းမျိုးစေ့ဘလောက်ထဲ့မယ်2022မှာဟာလာကျွန်တော်ကျမ်းစာဘလို့ဖတ်မယ်စုဘလို့တောင်းမယ်2022မှာလူပျောက်ဆုံးသူဘယ်နှယောက်ကိုအေဝံဂေလိပြောမယ်နော်2022မှာအသင်းတော်ရဲ့အချင်းချင်းစီဝေးခြင်းအမှု52ပတ်ရှိတဲ့အခါမှာ52ပတ်လုံးသစ္စာရှိပါဝင်မယ်စသည်ဖြင့်ကျွန်တော်တို့သစ္စာဂတိပြုထားတဲ့အရာတွေရှိပါလိမ့်မယ်အခုပြီးခဲ့တဲ့မနေ့တုန်းကသခင်ဗျာရှင်မြန်ထမြောင်နေ့ကျွန်တော်တို့ပထမအပတ်တော့ကျွန်တော်တာထွက်သွားပြီဖြစ်ပါတယ်တာထွက်ခဲ့ပြီဖြစ်ပါတယ်နောက်လာမယ့်ကျွန်တော်တို့ဒီ9ရက်နေ့ဆိုလို့ရှိရင်ဒုတိယအပတ်ဖြစ်ပါတယ်ဆိုတော့ဒီအသင်းတော်ရဲ့ Zoom ကနေတဆင့်ဝိပုကိုးကွယ်တဲ့အမှုရာအဲမှာလဲ52ပတ်လုံးဘယ်နှယောက်ပါနိုင်မလဲနော်ပါလိုက်မပါလိုက်လူတွေရှိမလားတောက်လျှောက်ပါတဲ့သူတွေရှိမလားဒါလည်းစိတ်ဝင်စားစရာကောင်းပါတယ်ဒါကလည်းကျွန်တော်တို့ရဲ့ဝิญဉ်ရတက်လုံနဲ့ဆိုင်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဆိုတော့ပြန်သွားရအောင်ကျွန်တော်သင်ခန်းစာနော်ပန်းတုံးတိုင်တို့ရောက်ဖို့ရန်တက်လုံကောင်းဖို့လိုတယ်တနည်းအားဖြင့်ပြောမယ်ဆိုရင်တက်လုံကောင်းခြင်းဆိုတာခရိယန်အသက်တာပြိုင်ပွဲမှာရှိရတဲ့မရှိမဖြစ်ရှိရမယ့်အရာဖြစ်ပါတယ်ကျွန်တော်နှစ်ချက်ပြောမယ်ဣဇရနော်ယေရုရှလင်မြို့ကိုပြန်ပြီးတော့မှနော်ဇေရုဘဗေလတို့ကတော့ဗိမာန်တော်ကြီးကိုတည်ဆောက်တယ်ရုပ်ပိုင်းဆိုင်ရာဘာသာရေးအဆောက်အဦပေါ့ဗျာဘုရားရှိခိုးမဲ့ဘုရားကျောင်းလိုဟာမျိုးကိုဆောက်တယ်ဇေရုဘဗေလတို့
ယေဘရဟိယောရှုတို့ကရုပ်ပိုင်းဆိုင်ရာတိဆောက်တယ်ဣသရာကတော့ဒီတိဆောက်ပြီးသားဗိမာန်တော်ထဲမှာဝတ်ပြုကိုးကွယ်မဲ့ဂျူးတယောက်ချင်းစီရဲ့ဝိညာဉ်ရေးရာအသက်တာကိုတိဆောက်ဖို့ရန်ဣသရာကပြန်လာတာဖြစ်ပါတယ်ဒါကျွန်တော်လည်းဝိညာဉ်ပိုင်းဆိုင်ရာသင်ခန်းစာရှိတယ်ဖျားเจ้าဘလောက်ကြီးကြီးစောင့်နိုင်တယ်ဆိုတာထက်အသင်းတော်အဆောက်အဦဘလောက်ကြီးတဲ့အရာကိုဟာလာပိုင်ဆိုင်တယ်ဆိုတာထက်အသင်းတော်မှာဝတ်ပြုကိုးကွယ်တဲ့ယုံကြည်သူတယောက်ချင်းစီရဲ့အတွင်းအသက်တာအတွင်းလူကိုအထီရောက်ဆုံးအပြည့်ပြင်းဆုံးအခိုင်ခန့်ဆုံးတိဆောက်ပေးနိုင်ခြင်းဟာအဓိကကြတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကျမ်းစာပြောတဲ့အသင်းတော်ဆိုတာဘိလတ်မြေတွေအုတ်တွေသဲတွေကြောက်တွေနဲ့စောက်ထားတဲ့ပဂတိကင်တွယ်လို့ရတဲ့အဆောက်အဦဆိုတာထက်နော်ကျမ်းစာပြောတဲ့အသင်းတော်ဆိုတာခရစ်တော်၌ဒုတိယကြိမ်မွေးဖွားတဲ့ယုံကြည်သူများရဲ့စုဝေးခြင်းကိုတမန်ကျမ်းစာကအသင်းတော်လို့ခေါ်တာဖြစ်ပါတယ်အသင်းတော်ဆိုတာခေါ်ထုတ်ခြင်းကိုခံရတဲ့လူစုလူဝေးအဲ့ဒါကအသင်းတော်ဖြစ်ပါတယ်ဒါကျွန်တော်လည်းဒီနေ့ဣသရေလရဲ့လှုပ်ဆောင်ချက်အရန်အရေးကြီးပါတယ်ဣသရေလကလူတွေရဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်တာကိုတိဆောက်ဖို့သူပြန်လာတာတနည်းအားဖြင့်သူ့ရဲ့ပန်းတိုင်ကအဲ့ဒါပဲဒါဆိုကြည့်အောင်ဣသရေလဘယ်လိုတက်လုံကောင်းလဲတက်လုံကောင်းဖို့ရန်ခရိယန်တက်တာမှာလိုအပ်တဲ့ပထမအချက်ကတော့သိကျွမ်းခြင်းဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်ဝိညာဉ်ပိုင်းဆိုင်ရာပြေးပွဲပြိုင်ပွဲမှာတက်လုံကောင်းဖို့အတွက်အမောခံနိုင်ဖို့အတွက်အကျန်းခံနိုင်ဖို့အတွက်ပန်းတိုင်ရဲ့အဆုံးတိုင်အောင်ပြေးနိုင်ဖို့အတွက်လိုအပ်နေတဲ့အရာကဘာလဲဆိုရင်တက်လုံကောင်းခြင်းဖြစ်ပါတယ်တက်လုံကောင်းခြင်းဖြစ်ပါတယ်အဲ့တက်လုံကောင်းခြင်းကအချက်နှစ်ချက်နဲ့ကျွန်တော်ဒီနေ့ဆွေးနွေးသွားမှာဖြစ်ပါတယ်ပထမတစ်ချက်ကတော့ဝိညာဉ်ပိုင်းဆိုင်ရာတက်လုံကောင်းခြင်းမကောင်းခြင်းဟာဘယ်အပေါ်မှာမူတည်လဲဆိုရင်ဖယားသခင်ကိုမိတ်ဆွေနဲ့ကျွန်တော်သိကျွမ်းခြင်းရှိ၏လို့မသိကျွမ်းခြင်းရှိ၏လို့ဆိုတဲ့အရာနဲ့အခြေခံတာဖြစ်ပါတယ်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာသိကျွမ်းခြင်းအစကျွန်တော်တရားဟောတိုင်းပြောပါတယ်သိကျွမ်းခြင်းအစထာဝရအသက်ကိုရရှိခြင်းကဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေမိတ်ဆွေကခရစ်တော်ကိုမိမိအသက်တာရဲ့ကယ်တင်ပိုင်ရှင်အနေနဲ့ယုံကြည်လက်ခံလိုက်တဲ့အခါမှာယုံကြည်လက်ခံလိုက်တဲ့အချိန်ကနေစပြီးတော့မှမိတ်ဆွေဟာခရိယန်အသက်တာတနည်းအားဖြင့်သိကျွမ်းခြင်းအမှုရာကိုစတင်ပိုင်ဆိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ရှင်းရခရစ်ဝင်ကျမ်းအခန်းကြီး7ပိုင်ငယ်3မှာကျမ်းစာကပြောလဲထာဝရသက်ဟူမူကားတဲ့မှန်သောဘုရားသခင်တဆူဒီဖြစ်တော်မူသောကိုတော်ကို၎င်းစေလွတ်တော်မူသောယေရှုခရစ်ကို၎င်းသိကျွမ်းခြင်းတည်းတဲ့သိကျွမ်းခြင်းတည်းတဲ့ခမဲတော်ဘုရားသခင်နဲ့ခမဲတော်ဘုရားသခင်လောကကမ္ဘာမြေကြီးကိုကျွန်တော်တို့ကိုကယ်တင်ဖို့ဆေလွတ်လိုက်တဲ့သားတော်ယေရှုခရစ်တော်ကိုသိကျွမ်းခြင်းဟာထာဝရအသက်ဖြစ်တယ်တနည်းအားဖြင့်ထာဝရအသက်ဟူသည်ဘုရားကိုသိကျွမ်းခြင်းဖြစ်တယ်ဘုရားအကြောင်းကိုသိတာမဟုတ်ဘူးတော့ဘုရားကိုသိကျွမ်းတာဘုရားအကြောင်းကိုသိတာကတော့စာဖတ်တဲ့သူတွေသိလို့ရတယ်ခရိယန်ဘာသာမှမဟုတ်ဘူးဗျာနော်တခြားဘာသာထဲမှာကိုးကွယ်နေတဲ့သူတယောက်ကကျွန်တော်မြန်မာစာဖတ်တတ်တယ်ဆိုရင်နော်ကျွန်တော်ယုံကြည်သူတွေကင်တဲ့တမန်ကျမ်းစာကိုသူဖတ်ပြီးတော့မှခရစ်တော်ရဲ့တတ်တော်စင်မှာပါတဲ့အကြောင်းအရာတွေသူကောင်းကောင်းသိလို့ရတယ်ဒီကျွန်တော်ကြားဘူးတဲ့အရာထဲမှာတော့တမန်ကျမ်းစာ66ကျမ်းကိုအလွတ်ကြက်မှတ်နိုင်တဲ့သူတွေထဲမှာခရိယန်မဟုတ်ဘဲနဲ့တခြားဘာသာဝင်လူတွေတောင်ပါတယ်ဆိုတော့ဖော်ပြချက်ကျွန်တော်ကြားဘူးတာဖြစ်ပါဆိုလို့ချင်းတာဘောင်းကန်လည်းမဖြစ်ဘူးခရိယန်ဘာသာလည်းမဟုတ်ဘဲနဲ့ကျမ်းစာအလွတ်ကျက်နိုင်တယ်ဒါကြောင့်ကျမ်းစာဖတ်နိုင်ရင်ကျမ်းစာအလွတ်ကျက်နိုင်ရင်ကျမ်းစာထဲမှာရေးသားဖော်ပြထားတဲ့ဖယားသခင်ရဲ့အကြောင်းကိုမိတ်ဆွေသိနိုင်တယ်ဒါပေမဲ့ဖယားအကြောင်းကိုသိခြင်းဟာဖယားကိုသိခြင်းမဟုတ်ပါအတိတ်ကာလကျွန်တော်ခဏပြောတယ်လေရုပ်ရှင်မင်းသားကျော်ဟိန်းနဲ့ပတ်သက်ပြီးတော့မှကျော်ဟိန်းကိုလူတိုင်းကသိတယ်ဒါပေမဲ့ကျော်ဟိန်းကလူတိုင်းကိုမသိဘူးကျော်ဟိန်းကိုလူတိုင်းသိတာကသူ့ရုပ်ရှင်တွေကြည့်ခြင်းအဖြစ်သူ့အကြောင်းရေးထားတဲ့ channel တွေကိုဖတ်ခြင်းအဖြစ်ကျွန်တော်ကျော်ဟိန်းအကြောင်းကိုသိလို့ရတယ်ကျော်ဟိန်းကကျွန်တော်မှတ်မိတဲ့လောက်ဆိုရင်သူတမတော်ရေမှာစစ်မှုထမ်းဘူးတယ်စသည်ဖြစ်ပေါ့နောက်စင်ဂေါ်လီဂိုင်းမှာသူကအဖွဲ့ဝင်ဖြစ်ဘူးတယ်ဒါမျိုးတွေကျွန်တော်ကြားဘူးတယ်သူနဲ့ပတ်သက်တဲ့အထုပ်ပတ်တိပေါ့ဒါသူ့အကြောင်းသိတာဒါပေမဲ့ကျော်ဟိန်းကိုကျွန်တော်အပြင်မှာလူချင်းလည်းမမြင်ဘူးခင်လည်းမခင်ဘူးကျွန်တော်ဒီကျော်ဟိန်းအကြောင်းကိုသိတော်သူပဲဖြစ်တယ်ကျော်ဟိန်းကိုသိကျွမ်းတဲ့သူမဟုတ်ဘူးကျော်ဟိန်းကိုသိကျွမ်းဖို့ဆိုရင်ကျော်ဟိန်းကလည်းကျွန်တော်ကိုသိရမယ်ကျွန်တော်ကလည်းကျော်ဟိန်းကိုသိရမယ်အပြန်အလှန်မြင်ဘူးရမယ်စကားပြောဘူးရမယ်
ခင်မင်ရင်းနှီးမှုရမယ်အလားတူပဲဖယားအကြောင်းကိုသိတယ်ဆိုတာကကျွန်တော်ကျမ်းစာဖတ်ပြီးတော့သိလို့ရတယ်တရားဟောချက်နားထောင်ပြီးသိလို့ရတယ်အဲ့ဒါကဖယားသခင်နဲ့ပတ်သက်တဲ့အထုပ်ပတ်တိဖယားသခင်နဲ့ပတ်သက်တဲ့သတင်းအချက်လက်ပဲကျွန်တော်သိတာဖြစ်ပါတယ်ဖယားသခင်ကိုသိကျွမ်းတာကတော့ကျွန်တော်ဘက်ကပဲဖယားကိုသိတာမဟုတ်ဘဲနဲ့ဖယားသခင်ကလည်းကျွန်တော်တို့ကိုသူ့သားသူ့သမီးအနေနဲ့အတိအမှတ်ပြုတာမျိုးဖြစ်ပါတယ်ကျွန်တော်ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး9အပိုင်ငယ်ကျွန်တော်21ကနေ23အတွင်းမှာကျမ်းစာကပြောလဲနော်မဿဲ9သခင်ဟုငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမဲတော်၏အလိုကိုစောင့်တော်သူသာလေဝင်ရလိမ့်မည်ထိုနေ့၌ကသခင်အကျွန်ုပ်တို့သည်ကိုတော်အခွင့်နှင့်ဆုံးမဩဝါဒပေးပါပြီမဟုတ်လောကိုတော်အခွင့်နှင့်နတ်ဆိုးတို့ကိုနှင်ထုတ်ပါပြီမဟုတ်လောကိုတော်အခွင့်နှင့်များစွာသောတကိုးတို့ကိုပြပါပြီမဟုတ်လောဟုအများသောသူတို့သည်ရှောက်ကြလိမ့်မည်တဲ့ထို့သောရှောက်သောအခါသင်တို့ကိုငါအလင်းမသိအာရမမှုကိုပြုသောသူတို့ငါထံမှဖယ်ကြဟုထိုသူတို့အားအတက်အလင်းငါပြောမည်ဝမ်းနဲ့ဆရာကောင်းတယ်နော်ဒီယေရှုဖခင်ကိုသခင်လို့ခေါ်နေတဲ့သူတွေကတရားလဲဟောနေတာပဲနော်အနာရောဂါတွေလည်းငြိမ့်နေတာပဲနော်ဒီမှာတော့နတ်ဆိုးတွေလည်းနှင်ထုတ်နေတာပဲဆုံးမဩဝါဒလည်းပေးနေတာပဲနော်နတ်ဆိုးတွေလည်းနှင်ထုတ်တာပဲဒါသူတို့ကောင်းကင်နိုင်ငံဝင်ခွင့်မရဘူးဘာလို့လဲသူတို့ကိုသခင်ယေရှုကမသိဘူးသူတို့ဘက်ကသာသခင်ယေရှုကိုသိပြီးသခင်ယေရှုကသူတို့ကိုမသိတဲ့အတွက်ကြောင့်သူတို့ရဲ့သိချင်းသည်အကြောင်းအရာကိုသိချင်းတာလင်ဖြစ်ပြီးပုဂ္ဂိုလ်ကိုအပြန်အလှန်သိကျွမ်းခြင်းမဟုတ်တဲ့အတွက်ကြောင့်သူတို့ငရဲသွားတာဖြစ်ပါတယ်ဒါကျွန်တော်ပြန်ပြောမယ်ဆိုရင်ခရိယန်အသက်တာမာရသွန်ပြေးပွဲကြီးမှာဆုံးခန်းတိုင်အောင်ပြေးနိုင်ဖို့အတွက်မိတ်ဆွေတက်လုံကောင်းဖို့လိုတယ်တက်လုံကောင်းခြင်းသည်ဖယားသခင်ကိုသိကျွမ်းခြင်းပေါ်မှာမူတည်တယ်နော်ကျွန်တော်တို့ယောဟန်73အရသာရသက်ရတဲ့ခါမှာဖယားကိုသိကျွမ်းခြင်းကျွန်တော်တက်တာမှာအစပြုနေပြီအဲ့သိကျွမ်းခြင်းကတရက်ပြီးတရက်တစ်နေ့ပြီးတစ်နေ့ကြီးထွားလာမှာဖြစ်ပါတယ်အသင်းတော်မှာပါဝင်တဲ့ယုံကြည်သူတွေရဲ့မွေးနေ့မှာကျွန်တော်ဆုတောင်းလိုက်မှာကျွန်တော်ဗာအမြဲတမ်းတောင်းတယ်မွေးနေ့ကြာရောက်တဲ့အတွက်ကြောင့်အသက်တစ်နှစ်ကြီးလာတာနဲ့အညီကိုတော့ကိုသိကျွမ်းခြင်းပညာမှာရပ်တန့်နေတဲ့သူတွေမဟုတ်ဘဲနဲ့ဆက်လက်ပြီးတိုးတက်ဖို့တိုးပွားဖို့ဆိုပြီးကျွန်တော်အမြဲတမ်းဆုတောင်းပေးတာဖြစ်ပါတယ်ဒါကြောင့်ဓမ္မတော်ရှင်ပေါလုပဲဖြစ်ဖြစ်ဓမ္မတော်ရှင်ပေတရုပဲဖြစ်ဖြစ်သိကျွမ်းခြင်းမှာတိုးပွားဖို့ရန်အတွက်ယုံကြည်သူများကိုသူတို့ရေးသားတဲ့ဩဝါဒစာတွေမှာတိုက်တွန်းထားတာလေးကိုကျွန်တော်ဖတ်ပြပေးချင်ပါတယ်အေဖက်ဩဝါဒစာခန်းကြီး4အပိုင်ငယ်73မှာဓမ္မတော်ရှင်ပေါလုကဘလို့ဖော်ပြလဲငါတို့ရှိသမျှသည်ယုံကြည်ခြင်းတို့၎င်းဖျားသခင်၏သားတော်ကိုသိကျွမ်းခြင်းတို့၎င်းတညီတညွတ်တီရောက်၍ခရစ်တော်၏ပြည့်စုံခြင်းပမာဏအရက်တည်းဟုသောကြီးရင်သောသူ၏အဖြစ်သို့ရောက်ကြသည့်တိုင်အောင်ဖြစ်သည်အဲ့မှာလည်းတွေ့လိမ့်မယ်နော်ယုံကြည်ခြင်းတို့၎င်းသိကျွမ်းခြင်းတို့ဖျားသခင်သားတော်ကိုသိကျွမ်းခြင်းတို့၎င်းတညီတညွတ်တီရောက်၍နောက်ရှင်ပေတရုဩဝါဒစာဒုတိယဆောင်အခန်းကြီး3အပိုင်ငယ်18အဲ့ဒါလေးကိုကျွန်တော်ဆက်ပြီးဖတ်ပြချင်ပါတယ်အဲ့မှာလည်းဗာတွေ့ရလဲကျေးဇူးတော်၌၎င်းငါတို့ကိုကယ်တင်တော်မူသောအရှင်သခင်ယေရှုခရစ်ကိုသိကျွမ်းခြင်း၌၎င်းကြီးပွားကြလော့ grow ကြီးပွားနေရမယ်ကြီးထွားနေရမယ်သိကျွမ်းခြင်းဆိုတာတိုးတက်နေရမယ်ခရိယန်ဓမ္မတေးသပုတ်ရှိပါတယ်ကောင်းကင်လမ်းကိုကြိုးစားတက်ပြီတာ၍မြင့်ရာကုန်းမြင့်ပေါ်မှာတချို့အဲ့သချင်းကိုကယ်တင်ခြင်းအတွက်ဆက်ဆူထမ်းမှန်းမသိခရိယန်အသက်တာအတွက်ဆက်ဆူထမ်းမှန်းမသိတဲ့အခါမှာတချို့အဲ့သချင်းကိုเนาะကျွန်တော်လောင်ပြောင်ပြီးတော့ပြောဆိုတာတွေကြားဘူးလားကောင်းကင်လမ်းကိုကြိုးစားတက်ရမှာလားဆိုပြီးတော့မှဟာတလို့ပြောနေတယ်အဲ့မှာပြောတဲ့ကောင်းကင်လမ်းကိုကြိုးစားတက်မယ်ဆိုတဲ့ဟာကကယ်တင်ခြင်းအတွက်ပြောတာမဟုတ်ဘူးねခရိယန်အသက်တာတရက်ပြီးတရက်တစ်နှစ်ပြီးတစ်နှစ် higher ground လို့ခေါ်တဲ့တာ၍မြင့်တဲ့ကုန်းမြင့်ပေါ်မှာကျွန်တော်တို့ကတက်လန်းလာမှာဖြစ်ပါတယ်မနစ်ကထက်ဆိုင်ရင်ဒီနှစ်မှာယေရှုခရစ်ကိုသိကျွမ်းခြင်းပို့ပြီးတိုးတက်လာရမယ်နောက်နှစ်မှာပို့ပြီးတိုးတက်လာရမယ်ချီဆောင်ခြင်းရောက်ဖို့နီးလေလေကျွန်တော်တို့ရဲ့ကိုယ်ခန္ဓာအသက်ကြီးလာလေလေဖခင်ကိုသိကျွမ်းခြင်းမှာကျွန်တော်တို့ကတိုးတက်လာရမှာဖြစ်ပါတယ်ဒါဖခင်ရဲ့အလိုတော်ပဲเนาะကျွန်တော်တို့တမန်အသွေးသားမှာကလေးတစ်ယောက်ဟာပုံမှန်ကျန်းမာရေးကောင်းရင်အစဉ်တိုင်းကြီးနေတယ်လို့ပဲ
ဝိညာဉ်ရမှာလည်းအတိုင်းပါပဲကျွန်တော်အတွင်းလူနော်အပြင်လူကတော့အသက်50 60 80ဖြစ်ပြီးအတွင်းလူကတော့ဘူးစကျူလေးဖြစ်နေရင်အစင်မပြေဘူးဗျနော်ကျွန်တော်အတွင်းလူလည်းကြီးဖို့လိုတယ်အတွင်းလူကြီးချင်းဆိုတာဘာလို့ဆိုလို့လဲတိကျွမ်းချင်းမှာတိုးတက်လာတာတိုးပွားလာတာအဲ့ဒါကိုဆိုလိုတာဖြစ်ပါတယ်ဣသရေလကိုကျွန်တော်ကြည့်တဲ့အခါမှာဣသရေလဖျားကိုတိကျွမ်းတာနဲ့ပတ်သက်ပြီးကျွန်တော်ဖော်ပြပေးခြင်းပါတယ်ဣသရေလမစာခန်းကြီး9အပိုင်းငယ်6ဣသရေလမစာခန်းကြီး9အပိုင်းငယ်17ဣသရေလမစာခန်းကြီး9အပိုင်းငယ်12နဲ့ဣသရေလမစာခန်းကြီး9အပိုင်းငယ်21မှာဣသရေလရဲ့တိကျွမ်းတမန်ကျမ်းစာကိုတိကျွမ်းခြင်းကိုဖော်ထားတာတွေ့ရမယ်အဲ့လိုပြောလို့ဣသရေလဟာကျမ်းစာပဲကျွမ်းတယ်အဲ့ဒါကိုကျွန်တော်ဆိုလိုတာမဟုတ်ဘူးဣသရေလရဲ့လက်ကျက်မှုဟာတမန်ငန်ရှန်ကာကျမ်းစာကိုလက်ကျက်တာမဟုတ်ဘဲနဲ့ဒီကျမ်းစာကိုခေါင်းတိအုံနောက်တိတာမဟုတ်ဘဲနဲ့သူ့ရဲ့အတွင်းလူကပါနော်ဣသရေလဒီကျမ်းစာလေ့လာခြင်းအပြင်ကျမ်းစာကိုရတယ်လို့တမန်ကျမ်းစာကိုသူနေ့စဉ်သက်တာမှာနာခံခြင်းအပြင်ကျမ်းစာကလည်းသူ့ကိုပြန်ပြီး handle လုပ်နေတာကင်တွယ်လို့ရနေတာချုပ်ကင်လို့ရနေတာတမန်ကျမ်းစာကသူ့ကိုထိန်းချောင်းလို့ရနေတာဒါကြောင့်ဣသရေလကိုကျွန်တော်ကကျမ်းစာကိုရတော်သူဖြစ်ုံသာမကကျမ်းစာကလည်းဣသရေလကိုပြန်လဲရရှိသောကြောင့်ဣသရေလဟာတတိယပြပြောမှဆိုရင်ဖျားသခင်ကိုသိကျွမ်းတဲ့သူတစ်ယောက်ဖြစ်တယ်ကြည့်အောင်ကျွန်တော်တို့ဣသရေလ9:6မှာသူနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာကဘလို့ဖော်ပြထားလဲဣသရေလမှတ်စာခန်းကြီး9အပိုင်းငယ်6မှာဣသရေလအမျိုး၏ဖျားသခင်ထာဝရဘုရားပေးတော်မူသောမောရှေ၏ပညတ်တိကျမ်းစာကိုလေ့ကျက်သောဆရာဖြစ်သောသူဣသရေလသည်ဘာဗလုန်မြို့မှထွက်သွား၏ဣသရေလကိုဘယ်လိုခေါ်ထားလဲထာဝရဘုရားပေးတော်မူသောမောရှေ၏ပညတ်တိကျမ်းစာကိုလေ့ကျက်သောဆရာဖြစ်သောသူဣသရေလရဲ့နာမည်အရှိမကျမ်းစာကိုလေ့ကျက်တယ်ဆိုတဲ့အထူးပြုစကားလုံးပါနေတာဖြစ်ပါတယ်လေ့ကျက်မှုဆိုတာတနည်းအားဖြင့်ကျမ်းစာကိုကျွမ်းကျင်တာနှက်ဆက်တာလေ့ကျက်မှုဖြစ်ဖို့အတွက်ကဘာလို့လဲလေ့လာရမယ်လေ့လာရုံတမကလေ့ကျင့်ရမယ်လေ့လာခြင်းအပေါင်းလေ့ကျင့်ခြင်းညီမျှခြင်းလေ့ကျက်ခြင်းဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်တစုံတစ်ခုကိုလေ့ကျက်ဖို့ကျွမ်းကျင်ဖို့ဆိုရင်အဲ့ဒီကိုလေ့ကျက်ခြင်းနဲ့အကြောင်းအရာကိုလေ့လာရမယ်ပြီးလို့ရှိရင်လေ့ကျင့်ရမယ်ပြီးလို့ရှိရင်ကျွန်တော်ဘာလုပ်ရမလဲလေ့ကျက်လာမှာဖြစ်ပါတယ်တချို့ကလေ့တော့လေ့ကျက်ခြင်းတယ်ဒါပေမဲ့လေ့လည်းမလေ့လာခြင်းဘူးလေ့လည်းမလေ့ကျင့်ခြင်းဘူးဒါကြောင့်ဘာသာရပ်တစ်ခုခုဟာလားဒီအင်္ဂလိပ်စာဘာသာပဲဖြစ်ဖြစ်เนาะဒီတူရိယာတွေပဲဖြစ်ဖြစ်ဗျာဂီတာတီးတာလားကီးဘုတ်တီးတာလားเนาะထိုနည်းတူပဲဝတ္ထုတွေကြပြားတွေရေးတာလားဒီဘာသာရပ်တစ်ခုခုမှာလေ့ကျက်ဖို့ဆိုရင်အဲ့လူဟာသူလေ့ကျက်ခြင်းတဲ့ဘာသာရပ်ထဲမှာဘာသာရပ်အပေါ်မှာကျွန်တော်ဒီဘာခေါ်မလဲဘန်းစကားလေးကျွန်တော်သုံးလိုက်မယ်နော်ဘာသာရပ်တစ်ခုကိုကျွမ်းကျင်ဖို့ဆိုရင်အဲ့ဒီဘာသာရပ်မှာယူသွတ်ဖို့လိုတယ်ထမင်းမေ့ဟင်းမေ့ဖြစ်ဖို့လိုတယ်အဲ့လိုပြောလို့ဟလားကျမ်းစာကိုကျွမ်းကျင်ရင်ကျမ်းစာကိုယူသွတ်ပါလို့ကျွန်တော်ဆိုလိုတာထက်တမန်ကျမ်းစာကိုကျွမ်းကျင်နှက်ဆက်ခြင်းရင်တမန်ကျမ်းစာဟာကျွန်တော်တို့ရဲ့ဘဝအိတ်လဲဒီစိတ်စားလဲဒီစိတ်ပြောလဲဒီအချောင်းအရာတွေးလဲဒီအချောင်းအရာအဲ့လောက်ထိဖြစ်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်ကျမ်းစာကျွန်တော်ဘဝအသက်တာတစ်ခုလုံးကိုကင်တွယ်သွားတာနော်မျက်စိမမိတ်လိုက်နဲ့မျက်စိမိတ်လိုက်ရင်ကျမ်းစာကိုဆင်ခြင်အောက်မေ့နေတာစကားပြောရင်လည်းကျမ်းစာထဲကအကြောင်းအရာတွေကိုပဲကိုးကားပြီးတော့မှကျွန်တော်ပြောဆိုနေတာဒါမျိုးကိုကျွန်တော်ရည်ညွှန်းတာဖြစ်ပါတယ်ဣသရေလဟာမောရှေရဲ့ပညတ်တိကျမ်းစာကိုလေ့ကျက်တယ်ဣသရေလမစာခန်းကြီး9အပိုင်းငယ်17မှာတော့ဘလို့ပြောလဲထာဝရဘုရား၏ပညတ်စကားနှင့်ဣသရေလအမျိုး၌ထုံးဖွဲ့တော်မူချက်တို့ကိုလေ့ကျက်သောဆရာယေဘရဟိတ်ဣသရေလအားအဲ့မှာလဲလေ့ကျက်သောဆိုတာပါတယ်ပြီးတော့ပညတ်စကားထာဝရဘုရား၏ပညတ်စကားနှင့်ဣသရေလအမျိုး၌ထုံးဖွဲ့တော်မူချက်တို့ကိုလေ့ကျက်သောနောက်အပိုင်းငယ်7မှာဘုရင်တို့၏ဘုရင်အာတေဇရစ်သည်ကောင်းကင်ဘုံ၏အရှင်ဘုရားသခင်တရားကျမ်းတက်ဆရာယေဘရဟိတ်ဣသရေလ၌ခတ်သိမ်းသောမင်္ဂလာဖြစ်စေသောဟူ၍ဤမိသောကာလတွင်မှားလိုက်၏ဣသရေလကျမ်းစာကျွမ်းတာဣသရေလတမန်ကျမ်းစာကိုလေ့ကျက်တာယူလူမျိုးအတိုင်းဝိုင်းတာမကမယုံကြည်သူ
ရှင်ဘရင်ဖြစ်တဲ့မေတိပရတိဘရင်တပါးဖြစ်တဲ့အာတေဇရစ်ကတော့သိတယ်အဲကြောင့်အာတေဇရစ်ကသူ့ကိုနှုတ်ခွန်းဆက်တဲ့အခါမှာသူ့ကိုစကားပြောတဲ့အခါမှာသူ့ကိုမိန့်တော်မူတဲ့အခါမှာဘာစကားလုံးသုံးထားလဲကောင်းငင်ဘုံကြီးအရှင်ဖျားသခင်တရားကြမ်းတက်เสียယေဘရဟိဣသရာ၌ခတ်သိမ်းသောမင်္ဂလာဖြစ်ပါစေဟု၍ဤမီသောကာလတွင်မှားလိုက်၏လို့ပြောပါတယ်ဒီနေ့ကျွန်တော်တို့တမန်ကျမ်းစာကိုကျွန်တော်တို့လေ့ကျက်တာဘလောက်အတိုင်းတာထိနော်ယုံကြည်သူချင်းချင်းကသိနေပြီလားလောကသားတွေကလည်းသိပြီလားဒီနေ့ကျွန်တော်တို့စမ်းစစ်ဖို့ဖြစ်ပါတယ်ကဲဣသရာမစာအခန်းကြီး9ပိုင်းငယ်21မှာဗာဆက်ပြောလဲကောင်းကင်ဘုံကြီးအရှင်ဘုရားသခင်တရားကိုတဲ့လေ့ကျက်သောဆရာယေဘရဟိဣသရာတောင်းသမျှအတိုင်းအဲ့မှာလဲလေ့ကျက်သောကျွန်တော်ဒီနေ့ပြောချင်တာဣသရာကျမ်းစာကိုလေ့ကျက်တယ်ဆိုတာဘာသာရပ်တစ်ခုလို့နော်စာပေတစ်ခုလို့သိတာကိုကျွန်တော်ပြောတာမဟုတ်ဘဲနဲ့သူကျမ်းစာကိုလေ့လာရင်းနဲ့ဣသရာဟာတမန်ကျမ်းစာရဲ့ဘယ်လိုခေါ်မလဲပိုင်ရှင်ဖြစ်တဲ့တမန်ကျမ်းစာကိုရေးသားခဲ့တဲ့ဘုရားသခင်ကိုတော်တိုင်ကိုဣသရာရဲ့အသက်တာကထဲဝင်သိကျွမ်းတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါလောက်ကြမ်းတမ်းတဲ့ပြီးတော့ပြန်ခီးနော်ကြမ်းတမ်းတဲ့ဒီခီးလမ်းမှာနော်ကြမ်းတမ်းတဲ့ဟာလာတာဝန်တွေကိုသူဘာလို့ချီပြုံနဲ့ပြီးမြောက်အောင်ထမ်းဆောင်နိုင်လဲဆိုရင်ရိုးလေးပါပဲဖယားသခင်ကိုဣသရာတမန်ကျမ်းစာကနေတဆင့်သိကျွမ်းတဲ့အတွက်ကြောင့်ဖြစ်ပါတယ်ခရိယန်ဓမ္မတီထဲမှာရှိပါတယ်ယေရှုငါ့ကိုချစ်ပေ၏တဲ့ကျမ်းစာအဖြစ်သိရ၏ဒါကြောင့်ဣသရာဒီဖယားသခင်ရဲ့အလေအလာတွေဖယားသခင်ရဲ့သဘောတဘာဝတွေဖယားသခင်ရဲ့အငန်းအတာတွေနော်ဖယားသခင်နဲ့ပတ်သက်တဲ့ဖြစ်တည်မှုတွေကိုဣသရာနားလည်လာခြင်းဟာကျမ်းစာအဖြစ်ဖြစ်ပါတယ်ဒါကြောင့်မိတ်ဆွေဖယားအကြောင်းကိုသိချင်ရင်ဖယားသခင်ကိုတော်တိုင်ကိုသိကျွမ်းချင်ရင်ကျမ်းစာကိုထဲဝင်ဖတ်ပါလို့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်29ခုမြောက်သောစာလံအပိုင်ငယ်8မှာစာလံဆရာပြောတဲ့စကားလေးကိုကျွန်တော်ဖတ်ပြချင်ပါတယ်29ခုမြောက်သောစာလံအပိုင်ငယ်8မှာတမန်ကျမ်းစာတော်မြတ်ကပြောလဲငါ၏မျက်နာကိုရှာကြလော့ဟူသောအမိန့်တော်ကိုရှေ့တော်၌အကျွန်ုပ်သည်သတိပြုလက်အိုထာဝရဘုရားကိုတော်၏မျက်နာကိုရှာပါပြီဖယားမျက်နာရှာခြင်းဆိုတာကျမ်းစာဖတ်ခြင်းပဲဖြစ်ပါတယ်လူတစ်ယောက်ရဲ့မျက်နာကလူတစ်ယောက်ရဲ့စိတ်သဘောကိုထင်ဟပ်ပြတယ်လို့တမန်ကျမ်းစာကလည်းဖယားသခင်ရဲ့သဘောတဘာဝကျွန်တော်တို့ကိုထင်ဟပ်ပြတာဖြစ်ပါတယ်ဣသရာကဖယားအလိလာကိုဘာလို့လေ့ကျက်နေလဲရိုးလေးပါပဲဖယားအလိလာကိုမှတ်တမ်းတင်ထားတဲ့ဖယားအလိလာနဲ့ပတ်သက်ပြီးတော့မှဖော်ပြထားတဲ့ကျမ်းစာကိုသူစစ်ပေါက်လေ့လာတဲ့အခါမှာဖယားသခင်ကိုသူကတကယ်ကိုနှိုက်ချွတ်နှစ်ကာထဲဝင်ဣသရာသိကျွမ်းနေတာဖြစ်ပါတယ်ဒါကျွန်တော်တို့ရဲ့သိကျွမ်းခြင်းကိုဒီနေ့ဆန်းစစ်ရအောင်ထာဝရအသက်ရရှိတဲ့အနေအထားလောက်ပဲသိကျွမ်းတာလားတို့ဒီမဟုတ်နော်နေ့စဉ်တမန်ကျမ်းစာဖတ်ရှုခြင်းကျမ်းစာသင်တန်းတွေပုံမှန်ပါဝင်တက်ရောက်ခြင်းအပြင်ကျွန်တော်သိကျွမ်းခြင်းဟာတာ၍မြင့်ရာကုန်းမြင့်ပေါ်မှာဟာလာတဖြည်းဖြည်းနဲ့တိုးတက်နေတဲ့အနေအထားလားဆိုတော့ဒီနေ့ပြန်လဲဆန်းစစ်ဖို့ဖြစ်ပါတယ်နံပါတ်1ကဣသရာဟလာပန်းတုံးတိုင်သို့ရောက်ခြင်းကဘာလို့ပြေးနိုင်ကြလဲဆိုရင်ဣသရာသည်ဖယားသခင်ကိုသိကျွမ်းခြင်းရှိုံမျှတာမကဣသရာဟာဖယားသခင်ကိုချစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်ဖယားရှင်နာမတာရေးပုံကြည့်ပါစေဣသရာဖယားကိုချစ်တယ်ကျွန်တော်အားလုံးသိပါတယ်သိကျွမ်းခြင်းနဲ့ချစ်ခြင်းမှာသိကျွမ်းခြင်းကအမြဲတမ်းအရင်လာပါတယ်လူတစ်ယောက်ကိုမိတ်ဆွေချစ်ဖို့အတွက်အဲ့လူနဲ့မိတ်ဆွေပထမယဉ်နီးဖို့လိုပါတယ်နော်ဒီမြင်ချင်းချစ်တဲ့လူတွေကတော့တတ်ထားလိုက်ရအောင်နော်အများစုပေါ့ကျွန်တော်ပြောချင်တာမြင်ချင်းကတော့ချစ်တာထဲကြိုက်တာပဲဖြစ်လိမ့်မယ်ဗျနော်ဒီအမျိုးသားတစ်ယောက်နဲ့အမျိုးသမီးတစ်ယောက်ချစ်ကျွမ်းဝင်ဖို့ရန်အတွက်ဘာလိုအပ်လဲတစ်ယောက်ယဉ်နီးဖို့လိုအပ်တယ်ခင်ဖို့လိုတယ်ဗျအရင်ယဉ်နီးပြီးမှချစ်ကျွမ်းဝင်တဲ့အဆင့်ကိုသူကတက်လန်းနိုင်တာဖြစ်တယ်ဆိုတော့ဣသရာဖယားသခင်ကိုဘာလို့ချစ်လဲရိုးလေးပါပဲဖယားကိုသူသိကျွမ်းလို့နော်ဣသရာဖယားကိုချစ်တဲ့အတွက်ကြောင့်သူသည်ယေရုရှလင်မြို့မှာရှိနေတဲ့ဟာလာပထမအတုပ်ပြန်သွားတဲ့အုပ်စုတွေဟိုမှာဒုက္ခရောက်နေတာကိုနော်ကဲ့ရဲ့ချင်းညင်းဆဲချင်းအမျိုးမျိုးနဲ့တွေ့ကြုံနေရတယ်ဗျာအခြေအနေမကောင်းဘူးနော်
အဲ့လူတွေကို तू ချစ်တဲ့အတွက်ကြောင့် तू ပြန်သွားတာဖြစ်တယ်ဒါကတော့အိစရာပဲဖြစ်ဖြစ်နေမိပဲဖြစ်ဖြစ်သူတို့ကဘာသာရေးဘက်မှာနိုင်ငံရေးဘက်မှာကိုစီအထင်ကရဖြစ်တဲ့အရိုက်အရာတွေကိုပိုင်ဆိုင်တယ်ဗျာဒါပေမဲ့ဖျားလူတွေကိုချစ်လွန်းတဲ့အတွက်ကြောင့်မိမိလူမျိုးမိမိညီအကိုမောင်နှမတွေကိုချစ်လွန်းတဲ့အတွက်ကြောင့်သူတို့ဒီမိမိတို့ရဲ့အရိုက်အရာတွေကိုပမာဏမပြုတ်ဘဲနဲ့ယေရုရှလင်မြို့ကိုပြန်လာဖြစ်တယ်အဲ့ဒီခါအရာပြောမယ်ဆိုရင်ဘာဗလုန်ကနေယေရုရှလင်မြို့ကိုပြန်တယ်ဆိုတာကမြို့ကနေတောကိုပြန်တယ်လို့ပဲဗျအမြင့်ကနေနှိတ်ကိုဆင်းသွားတယ်လို့မျိုးပြောလို့ရတယ်ဒါကျွန်တော်လောကီရှုထောက်ကကျွန်တော်ပြောတာပါဝိညာဉ်ရေးအရာတော့ကျွန်တော်ဆိုလိုတာမဟုတ်ဘူးတာမန်ရုပ်ပိုင်းဆိုင်ရာအရာကြည့်ရင်တော့အခြေအနေအဆင့်တန်းမြင့်မားတဲ့တက်တောက်တက်တာရှိတဲ့အခြေအနေတရက်ကိုသူတို့ကစွန့်ခွာပြီးတက်တောက်တက်တာမရှိတဲ့အခြေအနေတရက်ထဲကိုသူတို့ကခုံဆင်းသွားတဲ့သူတွေလို့ပြောလို့ရတယ်နော်အိစရာဘာလို့ဒါမျိုးလုပ်နိုင်လဲရိုးလေးပါပဲဖျားကိုတိကျွမ်းခြင်းကနေသူ့တက်တာထဲမှာစီးထွက်လာတဲ့ချစ်ချင်းမြတ်တာကြောင့်ဖျားလူတွေကိုချစ်တယ်ဖျားသခင်ကိုတော်တိုင်ကိုချစ်တယ်နော်ပြီးတော့တမန်ကျမ်းစာကိုချစ်တယ်နောက်ပြီးတော့အဖိုးအခပေးရတာကိုအိစရာကချစ်တာဖြစ်ပါတယ်ကျွန်တော်ပြန်ပြောမယ်အိစရာဒီဖျားသခင်ကိုတိကျွမ်းတဲ့အတွက်ကြောင့်ဖျားကိုချစ်လာတယ်ဖျားကိုချစ်လာခြင်းနဲ့အတူဖျားရဲ့သားသမီးဖြစ်တဲ့ဖျားလူတွေကိုချစ်လာတယ်တမန်ကျမ်းစာကိုလည်းပို့ပြီးချစ်လာတယ်ဒီပြင်အိစရာဒီဖျားနိုင်ငံတော်အတွက်အမှုတော်အတွက်ပင်ပန်းဆင်းရဲကြီးစွာအဖိုးအခပေးရတာကိုလည်းချစ်မြတ်နိုးတဲ့သူတယောက်ဖြစ်လာတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ဓမ္မရာဇဝင်ပထမဆုံးအခန်းကြီး15ပိုက်ငယ်22အရာကျမ်းစာကဘာပြောဆိုရင်ဒီကျွန်တော်တို့ဘာတွေ့ရလဲဆိုရင်နားထောင်ခြင်းသည်သိုးထီးစီဥထက်တာ၍ကောင်းတယ်လို့ပြောပါတယ်မြန်မာကျမ်းစာမှာတော့သိုးထီးစီဥအင်္ဂလိပ်ကျမ်းစာမှာတော့ sacrifice မြန်မာမှုပြုမယ်ဆိုရင်နားထောင်ခြင်းသည်ရစ်ပူဇော်ခြင်းထက်တာ၍ကောင်းတယ်ဓမ္မောင်းကာလရဲ့တိုင်းတာမှုကတော့နာခံခြင်းဟာရစ်ပူဇော်ခြင်းထက်တာ၍ကောင်းတယ်ဒါကြောင့်ရစ်ပူဇော်ခြင်းနဲ့နာခံခြင်းရှင်လာရင်ဖခင်ကမနာခံဘဲနဲ့ရစ်ပူဇော်တာထက်နာခံနေတာကိုဘုရားသခင်ကပို့ပြီးတော့မှနှစ်သက်တာဖြစ်ပါတယ်ဓမ္မသစ်ကာလရောက်လာတဲ့အခါမှာတော့မဿဲခန်းကြီး7ပိုက်ငယ်33မှာယေရှုခရစ်တော်ဘုရားကဘာပြောလဲဆိုရင်နော်ကျွန်တော်အဲ့ဒါလေးတော့ဖတ်ပြချင်ပါတယ်မာကု7:33မာကု7:33မှာတော့ယေရှုခရစ်တော်ဘုရားကဘာဖော်ပြလဲထိုဘုရားသခင်မှတပါအခြားသောဘုရားသခင်မရှိထိုဘုရားသခင်ကိုစိတ်နှလုံးအကျွင်းမဲ့ဉာဏ်ရှိသမျှအစွမ်းတတ္တိရှိသမျှနှင့်ချစ်ခြင်းကိုယ်နဲ့ဆက်ဆိုင်သောသူကိုလည်းကိုယ်နှင့်အမျှချစ်ခြင်းအကျင့်သည်မိရှို့သောရစ်ကောင်မှစ၍ရစ်အမျိုးမျိုးတို့ကိုပူဇော်ခြင်းအကျင့်ထက်သာ၍မြတ်ပါသည်ဟုရှောက်လေ၏ဒါကတော့ဓမ္မသစ်ရဲ့သတ်မှတ်ချက်ဖြစ်ပါတယ်ဓမ္မသစ်မှာတော့ချစ်ခြင်းမေတ္တာဘုရားကိုချစ်ခြင်းလူသားအချင်းချင်းဆက်ဆိုင်သူကိုချစ်ခြင်းဟာရစ်ပူဇော်ခြင်းထက်သာ၍ကောင်းတယ်လို့ကျမ်းစာကပြောပါတယ်ဘုရားရှင်နာမသားရေးပုံကြည်ပါစေကျွန်တော်ပြန်ပြောမယ်ဓမ္မဟောင်းမှာတော့နာခံခြင်းသည်ရစ်ပူဇော်ခြင်းထက်သာ၍ကောင်းတယ်ဓမ္မသစ်မှာတော့ချစ်ခြင်းသည်ရစ်ပူဇော်ခြင်းထက်သာ၍ကောင်းတယ်ဒီဓမ္မဟောင်းဓမ္မသစ်တစ်ခုကိုပေါင်းစည်းမယ်ဆိုရင်ဘာအဖြေထွက်လာလဲထို့ကြောင့်ချစ်လင်နာခံပြီတနည်းအားဖြင့်ပြောမယ်ဆိုရင်လူတစ်ယောက်ကိုချစ်သွားပြီဆိုရင်သူ့စကားကိုနားထောင်ဖို့မခက်တော့ဘူးဗျမခက်တော့လူတစ်ယောက်ကိုသိကျွမ်းတာကြားလာရင်သူ့ကိုချစ်လာမယ်သူ့ကိုချစ်လာတဲ့အကျိုးဆက်အနေနဲ့သူ့စကားကိုနားထောင်မယ်သူ့အလိုကိုလိုက်မယ်ဒါကြောင့်ချစ်ရင်နာခံမယ်အိစရာဖျားကိုချစ်တယ်ဆိုတာကဘာနဲ့သိလို့ရလဲနော်ကျွန်တော်အပေါ်မှာတော့အိစရာဖျားကိုသိကျွမ်းတာကျွန်တော်ဖော်ပြခဲ့ပြီးပြီအိစရာဖျားကိုချစ်တာနဲ့ပတ်သက်ပြီးကျွန်တော်ဆက်ပြီးဖော်ပြပေးချင်ပါတယ်အဲ့ဒါကတော့အိစရာမှတ်စာအခန်းကြီး9အပိုက်ငယ်10မှာဖြစ်ပါတယ်ဣသရမတ်စာအခန်းကြီး9အပိုက်ငယ်10မှာတမန်ကျမ်းစာတော်မြတ်ကဘာပြောလဲအကြောင်းမူကားဣသရသည်ခြားရဖျား၏တရားတော်ကိုစစ်ဆေးစောင့်ရှောက်ခြင်းက၎င်းစီရင်ထုံးဖွဲ့တော်မူချက်တို့ကိုဣသရေလအမျိုး၌သွန်သင်ခြင်းက၎င်းသဘောကျသောသူဖြစ်၏ဟာလေလုယာအဲ့မှာ3ခုတွေ့ရတယ်ဣသရဟာတရားတော်ကိုစစ်ဆေးစောင့်ရှောက်ခြင်းက၎င်းအမှန်စစ်ဆေးစောက်ရှောက်နှစ်ခုတွဲထားတယ်စကလုံးတစ်ကြောင်းတည်းလို့ရေးထားပြီမယ်အဲ့ဒါကအကြောင်းအရာနှစ်ခုစစ်ဆေးတယ် to seek ပြီးရင်
စောက်ရှောက်တယ်တချို့ကျမ်းစာမှာတော့ to keep တချို့ကျမ်းစာမှာတော့ to do နောက်ဆုံးကတော့စီရင်ထုံးပွဲတော်မူချက်တို့ကိုဣသရေလအမျိုး၌တွင်တင်ခြင်းက၎င်း to teach to seek to keep to teach သုံးစင်နော်ပရမစစ်ဆေးတယ်ကျမ်းစာကိုအသေးစိတ်ဖတ်တယ်ဗျာကျမ်းစာကိုကျွန်တော်ထင်တယ်ကျမ်းစာကိုအေးစရနိုင်ချွတ်ဖတ်တယ်တချို့ကျမ်းစာကျွမ်းကျင်တဲ့လူတွေရှိပါလိမ့်မယ်မိတ်ဆွေနဲ့ကျွန်တော်တို့လည်းကိုပုံမှန်ဖတ်နေတဲ့ကျမ်းစာဆိုသိတယ်ဗျမျက်စိမိတ်လိုက်တာနဲ့စာလ23ကဘယ်ဘက်စာမျက်နှာမှာလားညာဘက်စာမျက်နှာမှာလားကျွန်တော်သိနေတယ်ဗျကျွန်တော်တို့ရဲ့အာယုံထဲမှာကျမ်းစာကိုဖတ်ဖန်များတဲ့အခါမှာသိနေတယ်နော်ဘယ်ကျမ်းပိုက်မှာတော့တန်ရှင်သောဝိညာဉ်တော်လို့ရေးရမယ့်နေရာမှာတန်ဆိုင်သောဝိညာဉ်တော်လို့ရေးထားလိုက်ကျွန်တော်တို့သိတယ်ဗျကျမ်းစာကိုဖတ်တာများရင်ကျွန်တော်မြင်တယ်ဣသရေလကကျမ်းစာကိုစစ်ဆေးတယ်ကျွန်တော်မြင်ပါတယ်အသေးစိတ်ပေါ့ကျမ်းစာထဲမှာပါတယ်ကိန်းဂဏန်းတွေလည်းဣသရေလရေးတွက်ပါလိမ့်မယ်နော်ကျမ်းစာထဲမှာပါတယ်ခုနှစ်သက်ဂရစ်တွေမှာအစဣသရေလကကျမ်းစာကိုစစ်ဆေးပေါက်သူကစစ်ဆေးတဲ့သူတယောက်ဖြစ်တယ်ဒါနဲ့စစ်ဆေးပြီးတာနဲ့သူများတရားပြန်ဟောတဲ့သူမဟုတ်ဘူးနော်ဣသရေလကဘာလုပ်လဲသူစစ်ဆေးတဲ့လေ့လာထားတဲ့ကျမ်းစာကိုကိုယ်တိုင်အရင်ကျင့်သုံးတယ် apply လုပ်တယ်ဗျကိုယ်တိုင်အရင်ကျမ်းစာကိုနားခန့်တယ်ကိုယ်တိုင်အရင်လိုက်လျှောက်တယ်ပြီးတော့မှဘာလုပ်လဲအဲ့ကျမ်းစာကိုသူများကိုပြန်သင်ပေးတာဖြစ်ပါတယ်ဒါဣသရေလသူများကိုတုံသင်တဲ့အခါမှာသူ့ရဲ့လေ့လာထားသောအရာများပေါ်မှာလက်တွေ့ကျင့်သုံးထားခြင်းအဖြစ်ရလာတဲ့အကျိုးဆက်တွေပါနေတဲ့အတွက်ကြောင့်ဣသရေလရဲ့တုံသင်မှုဟာတရားတော်တသက်မှုတော်ပဲနဲ့စီရင်ထုံးဖွဲ့တော်မူချက်အနေနဲ့ပြည်ပြင်ပေါက်မြောက်ဖို့ဖြစ်လာတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဓမ္မသစ်မှာတော့ယေရှုခရစ်တော်ဘုရားကပြောလဲရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုက်ငယ်21မှာခရစ်တော်ဘုရားပြောထားတဲ့စကားလေးကျွန်တော်ဖတ်ပြချင်ပါတယ်။ငါပညတ်တို့ကိုရ၍စောက်ရှောက်တော်သူသည်ငါကိုချစ်တော်သူဖြစ်၏။ငါကိုချစ်တော်သူကိုငါခမဲတော်သည်ချစ်တော်မူမည်။ငါသည်လည်းထိုသူကိုချစ်၍သူအားကိုယ်တိုင်ထင်ရှားမည်ဟုမိန့်တော်မူ၏။အထူးသဖြင့်တော့ငါပညတ်တော်တို့ကိုငါပညတ်ချက်တို့ကိုရ၍စောက်ရှောက်တော်သူသည်ငါကိုချစ်တော်သူငါပညတ်တို့ကိုရတော်သူသည်ငါကိုချစ်တော်သူလို့မပြောဘူးနော်ယေရှုဖခင်ကငါပညတ်တို့ကိုရ၍စောက်ရှောက်တော်သူဟာငါကိုချစ်တော်သူလို့ဖော်ပြတာဖြစ်ပါတယ်ဒါကြောင့်ဒီမှာဣသရေလဘာတွေ့ရလဲကျမ်းစာကိုစစ်ဆေးတယ်ပြီးကျမ်းစာကိုစောက်ရှောက်တယ်ဆိုတဲ့အခါမှာလက်တွေ့ကျင့်လဲတယ်ကျင့်သုံးတယ်ကျမ်းစာအတိုင်းအသက်ရှင်တယ်ပြီးတော့မှထိုကျမ်းစာသူအသက်ရှင်ထားပြီးသားကျမ်းစာသူလက်တွေ့ကျင့်သုံးထားပြီးသားကျမ်းစာကိုဣသရေလလူမျိုးပိဋကကိုသူကပြန်ပြီးဝေငှတာဖြစ်ပါတယ်ဒါကြောင့်စစ်ဆေးခြင်းနဲ့တွင်တင်ခြင်းကြားထဲမှာရှိနေတဲ့စောက်ရှောက်ခြင်းဟာဣသရေလရဲ့ဝိညာဉ်ရေးရာသက်လုံကိုကောင်းစေတဲ့အချက်တစ်ချက်ဖြစ်ပါတယ်ဣသရေလနှုတ်ကပတ်တော်ကိုစောက်ရှောက်ခြင်းဟာဣသရေလဖျားကိုချစ်ခြင်းရဲ့ပြရုပ်ဣသရေလဖျားကိုချစ်ခြင်းရဲ့လက္ခဏာသက်သေဣသရေလအဖိုးခပေးနိုင်ခြင်းရဲ့အရင်းအမြစ်ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ပြန်ပြောမယ်ဆိုရင်ပန်းတုံးတိုင်တို့ရောက်ခြင်းကခရိယန်အသက်တာပြေးပွဲမှာကျွန်တော်တို့ဝင်ရောက်ပြေးတဲ့အခါမှာဣသရေလလိုတက်လုံကောင်းဖို့လိုတယ်ဣသရေလကသူ့ရဲ့ဝိညာဉ်ရေးရာတက်လုံကိုဖျားကိုတိကျွမ်းခြင်းနဲ့ဖျားကိုချစ်ခြင်းအဖြစ်သူကပြုစုပြောထောင်ခဲ့တာဖြစ်ပါတယ်ဒါကျွန်တော်တို့ခြေဆောင်ခြင်းရဲ့အထိကျွန်တော်တို့ပြေးလွှားရမယ်နော်ကျင်လည်ရမယ်ရှောက်လန်းရမယ်ခရိယန်အသက်တာပြေးပွဲမှာကျွန်တော်တို့ဖျားသခင်ကိုတိကျွမ်းခြင်းဖျားသခင်ကိုချစ်ခြင်းအဖြစ်မိမိတို့တဦးချင်းစီနဲ့သက်ဆိုင်တဲ့ဝိညာဉ်ရေးရာသက်လုံကိုကျွန်တော်အကောင်းဆုံးပြုစုပြောထောင်တဲ့သူတွေမွမ်းမံတိဆောက်တဲ့သူတွေဖြစ်ဖို့ကျွန်တော်ပထမတစ်ချက်အနေနဲ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲကျွန်တော်ဒုတိယအချက်ကိုကျွန်တော်သွားရအောင်ဒုတိယတစ်ချက်ကတော့ဆော့ပထမတစ်ချက်ကဝိညာဉ်ပိုင်းဆိုင်ရာပန်းတုံးတိုင်ကိုရောက်ဖို့အတွက်သက်လုံကောင်းရမယ်သက်လုံကောင်းခြင်းဆိုတာအသက်တာမှာရှိသင့်ရှိအပ်တဲ့အရာအဲ့လိုရှိဖို့အတွက်ဖျားကိုသိကျွမ်းရမယ်ဖျားကိုချစ်ရမယ်ဒုတိယကတော့ပြေးပွဲမှာပြိုင်တဲ့သူတယောက်ဟာသူ့မှာဝင်ထုတ်ဝင်ပိုးတွေပြဿနာတွေရှိနေမယ်ဆိုရင်သူဟာပန်းတိုင်ကိုရောက်ဖို့အတွက်လေးလံပြီးတော့မှခက်ခဲနေမှာဖြစ်တယ်။နော်ဒီနေရာမှာကျွန်တော်နှစ်ခုပြောချင်တယ်။နံပါတ်1မှာပန်းတုံးတိုင်တို့ရောက်ခြင်းကဘာလုပ်ဖို့လိုသေးလဲဆိုရင်ဒုတိယတစ်ချက်ကဝင်နှစ်ဒုစရိုက်များကိုပယ်ရှားရန်လိုအပ်တယ်။ဝင်တွေကိုဖယ်ရမယ်ဒုစရိုက်တွေကိုဖယ်ရမယ်
နော်ဒါဆိုကြည့်ရအောင်ဒီနံပါတ်2ရဲ့1အသေးလေးမှာပန်းနှုတ်တန်တို့ရောက်ချင်းကပြေးတဲ့အခါမှာအသက်တာမှာဖေရှားမယ်ပထမအရာကတော့ခတ်သိမ်းသောဝင်ဖြစ်ပါတယ်ဝင်ထုတ်ဝင်ပိုးတွေကျွန်တော်တို့ကိုခြေလမ်းတွေတွတ်လက်နဲ့မပြေးနိုင်အောင်ကျွန်တော်တို့ကိုဖိစီးထားတဲ့အရာတွေကျွန်တော်တို့အသက်တာကိုလေးလံထိုင်းမိုင်းဟာလားကျွန်တော်အသက်တာကိုနှေးကွေးစေတဲ့အရာတွေကဘာတွေလဲဒီနေ့စမ်းစစ်ဖို့ဖြစ်ပါဣသရေလဘဝအသက်တာမှာနော်ဝင်3ဝင်ရှိတယ်ဝင်ထုတ်ဝင်ပိုး3မျိုးအတိတ်နဲ့ပတ်သက်တဲ့ဝင်ထုတ်ဝင်ပိုးဣသရေလမှာရှိတယ်ပြစ္ဆုတ်ပံနဲ့ပတ်သက်တဲ့ဝင်ထုတ်ဝင်ပိုးဣသရေလမှာရှိတယ်အနာဂတ်နဲ့ပတ်သက်တဲ့ဝင်ထုတ်ဝင်ပိုးဆိုပြီးတော့မှဣသရေလမှာဝင်ထုတ်ဝင်ပိုး3မျိုး3စားရှိတာဖြစ်ပါတယ်ပထမဝင်ထုတ်ဝင်ပိုးကိုတော့ကျွန်တော်ဘယ်လိုခေါင်းစဉ်ပေးထားလဲဆိုရင်ခါတီးမှုများနှင့်အနာတရဖြစ်နေသောအတိတ်လို့ကျွန်တော်ခေါင်းစဉ်တက်ထားပါတယ်ခါတီးမှုများနှင့်အနာတရဖြစ်နေသောအတိတ်ဣသရေလယေရုရှလင်မြို့ကိုပြန်ပြီးတော့အဲ့မှာရှိတဲ့ဂျူးလူမျိုးတွေရဲ့ဝิญဉ်ပိုင်းဆိုင်ရာအသက်တာကိုတိဆောက်ဖို့အတွက်သူ့မှာမဆူဆူတော်ရှိဘိုးဘေးသူကိုယ်တိုင်ဟာလာဒီဘယ်လိုခေါ်မလဲသူ့အသက်အရွယ်ရကျွန်ခံတဲ့ကာလမှာသူရှေ့မီနောက်မီဖြစ်ခဲ့မယ်ဆိုရင်ပဲဖြစ်ဖြစ်နော်တဆင့်စကားတဆင့်ကြားပြီးတော့မှသူကြားထားတဲ့သတင်းစကားအရာပဲဖြစ်ဖြစ်နော်အစ္စရေးနိုင်ငံတပါးကျွန်ဘဝကိုရောက်ခဲ့တဲ့အကြောင်းအရာတွေကဣသရေလအတွက်ကျွန်တော်မြင်ပါတယ်တကယ့်ကိုခါသီးတဲ့အရာတွေဖြစ်ပါတယ်နော်သူ့လူမျိုးရဲ့ကြာရှုံးခန်းပေါ့ဘာလို့လဲဆိုရင်ယေရမိမိတန်းစကားမှာယေရုရှလင်မြို့နဲ့ပတ်သက်ပြီးတော့မှတမန်ကျမ်းစာမှာပြောထားတဲ့အရာရှိပါတယ်ယေရမိမိတန်းစကားခန်းကြီး4အပိုင်ငယ်7လောက်ပါရန်ပြုသောသူနှင့်စစ်တိုက်သောသူသည်တဲ့ယေရုရှလင်မြို့တကားအတွင်းသို့ဝင်နိုင်သည်ဟုလောကီရှင်ဘုရင်နှင့်လောကီတရဝါတစုံတစ်ယောက်မျှမယုံကြလို့ပြောပါတယ်ဂျူးလူမျိုးတွေရဲ့အတွေးထဲမှာယေရုရှလင်မြို့ထဲကိုရန်သူဝင်လို့ရမယ်လို့ဘယ်တုန်းကမှမတွေးထားခဲ့ဘူးသူတို့မတွေးထားတဲ့အရာတွေသူတို့မထင်ထားတဲ့အရာတွေကယေရုရှလင်မြို့ကိုနေဗုခဒ်နေဇာစစ်လာတိုက်တဲ့အခါမှာသူတို့ဂျုံခဲ့ရတာဖြစ်အဲ့ဒါအရန်ခါတယ်နော်သူတို့အတွက်အရန်ခါသိတယ်ဆိုတော့ဣသရေလမှာလည်းကျွန်တော်ပြောတာအဲ့ဒီဟာနဲ့ပတ်သက်လို့စိတ်ဒဏ်ရာလို့အရာမျိုးရှိထားပြီးသားဒါဂျူးလူမျိုးတိုင်းမှာခံစားနေရတဲ့အရာတိုင်းပြည်ပြောက်နေတယ်လေနိုင်ငံပြောက်နေတယ်လေတိုင်းတစ်ပါးမှာကျွန်ခံနေရတယ်ဒါကျွန်တော်တို့ကိုယ်တိုင်ကဟလာကိုယ်တိုင်းပြည်မှာကိုနေရတော့ကျွန်တော်တို့ကတော့ဒီအရာသာသိချင်မှသိမယ်နော်အတိတ်ကာလတုန်းကအင်္ဂလိပ်တွေမြန်မာနိုင်ငံကိုကျွန်ပြုတ်တုန်းကလည်းကိုယ်နိုင်ငံကိုမြေကြီးမှာကျွန်ပြုတ်ခံရတာအခုဣသရေလတို့ကြတော့အဲ့လိုမဟုတ်ဘူးကိုယ်နိုင်ငံကိုသူများကလာသိမ်းပိုက်ပြီးကိုယ့်ကိုနောက်ထပ်နိုင်ငံခြားကိုခေါ်သွားတာကိုယ်နိုင်ငံမှာကိုကျွန်ပြုတ်ခံရတာနဲ့သူများနိုင်ငံမှာကျွန်ပြုတ်ခံရတာကွာသေးရဲ့နော်သူများနိုင်ငံဆိုတော့သူများမြေကြီးမှာမျက်စိတငယ်နားတငယ်နဲ့သွားနေရတဲ့ဘဝကလွယ်တာတော့မဟုတ်ဘူးလွယ်တာမဟုတ်ဘူးနော်ဆိုတော့အတိတ်ကာလကြာရှုံးမှုဗိမာန်တော်မိရှုဖျက်ဆီးခံရတယ်ယေရုရှလင်မြို့ဖျက်ဆီးခံရတယ်တိုင်းတစ်ပါးမှာကျွန်ပြုတ်ခံရတယ်ဒါကျွန်တော်600အခန်းကြီး36မှာအဲ့ဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်ဖတ်ပြခြင်းပါတယ်နော်ဣသရေလခံစားခဲ့ရတဲ့ခါသီးမှုများနဲ့အနာတရဖြစ်နေတဲ့အတိတ်ကဘယ်လိုမျိုးလဲဆိုတာကျွန်တော်မိတ်ဆွေကိုကြားစီခြင်းပါတယ်အဲ့မှာဗာတွေ့ရလဲဆိုရင်ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး36မှာနော်အပိုင်ငယ်16လောက်ကနေကျွန်တော်ဖတ်ပြမယ်နော်16လောက်ကနေ28အတွင်းမှာ20အတွင်းမှာခါလဒဲရှင်ဘုရင်ကိုစစ်ချီစီတော်မူ၏နေဗုခဒ်နေဇာကိုယဉ်ညွှန်းတာဖြစ်ပါတယ်ထိုရှင်ဘုရင်သည်တန်ရှင်းရာဌာနအိမ်တော်၌လူပြိုတို့ကိုဓာနှင့်တတ်၏ယောက်ျားပြိုမိန်းမပြိုလူအိုအသက်ကြီး၍ကြောကုန်းသောသူတို့ကိုပင်မတနာရှိသမျှတို့ကိုထိုရှင်ဘုရင်လက်သို့အပ်တော်မူ၏ဗိမာန်တော်တစားအကြီးငယ်ရှိသမျှတို့ကို၎င်းဗိမာန်တော်ဘန္တာနန်းတော်ဘန္တာမူမတ်ဘန္တာရှိသမျှတို့ကို၎င်းဘာဗလုန်မြို့သို့ယူသွား၏ဗိမာန်တော်ကိုလည်းမီးရှို့၍ယေရုရှလင်မြို့ရိုးကိုဖြိုဖျက်ကြ၏မင်းအိမ်ရှိသမျှတို့ကိုလည်းမီးရှို့၍မြို့တစားအကောင်းအမြတ်ရှိသမျှတို့ကိုဖျက်ဆီးကြ၏ဒါဗိနှင့်လွတ်တော်သူတို့ကိုဘာဗလုန်မြို့သို့သိမ်းသွား၍သူတို့သည်ပရတိနိုင်ငံမတီမီတိုင်အောင်ရှင်ဘုရင်ထံသားတော်မြေးတော်ထံ၌ကျွန်ခံလက်နေရကြ၏ဒါက
အေးစရာအတွက်ဆိုရင်ခါးသီးမှုများနဲ့အနာတရဖြစ်နေတဲ့အတိတ်ပဲဖြစ်ပါတယ်ဗိမာန်တော်မိရှုဖျက်ဆီးခံရတယ်ယေရုရှလင်မြို့ပျက်စီးတယ်မြို့ရိုးတွေမီးလောင်တယ်နော်နောက်ဆုံးတိုင်းတစ်ပါးမှာကျွန်ခံရတယ်ဒါကသူ့ရဲ့ဘယ်လိုခေါ်မလဲခဲမှန်ဘူးတဲ့စာတငယ်ကဲ့သို့အမြဲတမ်းအသက်တာထဲမှာခံစားနေတဲ့ခံစားချက်ငါတိုင်းပြည်ပျောက်သွားတယ်တိုင်းတစ်ပါးမှာကျွန်ခံနေရတယ်ငါလူမျိုးတွေတပ်ဖြတ်ခံရတယ်ငါလူမျိုးတွေသူများကနှိပ်စက်တယ်ငါတို့ရှင်ပြန်နေမရှိတော့ဘူးအဲ့ဒီခံစားချက်မိတ်ဆွေဂျူးလူမျိုးတွေရဲ့ဖနက်ကိုစီးကြည့်ရင်တော့အဲ့ခံစားချက်ကိုမိတ်ဆွေရောကျွန်တော်ခံစားရမှာဖြစ်ပါတယ်ကျွန်တော်ပြောချင်တာကိုယ်နိုင်ငံမှာကျွန်ပြုခံရတဲ့လူရဲ့ခံစားချက်ကသူတိုင်းတစ်ပါးမှာကျွန်ပြုခံရတဲ့သူရဲ့ခံစားချက်ထက်ဆိုင်ရင်ကိုမြေကိုရေမှာကျွန်ခံရတာကနည်းနည်းတတ်တာသေးတယ်ဗျဟိုကကိုတိုင်းပြည်ကိုလွမ်းရတာတဒုက္ခဟိုမှာကျွန်ပြုခံရတာတဒုက္ခမလွယ်ဘူးနော်သူများနိုင်ငံမှာသူများလူမျိုးတွေကြားထဲမှာမျက်စိတငယ်နားတငယ်နဲ့နော်သူများမျက်နာကိုကြည့်ပြီးတော့အသက်ရှင်ရတာဒါခါးသီးမှုများနဲ့အနာတရားဖြစ်နေတဲ့အတိတ်ဖြစ်ပါတယ်ဒီအတိတ်ကြီးကလည်းအတိတ်ကာလမှာမက်ခဲ့ဘူးတဲ့အိမ်မက်ဆိုးကြီးကလည်းအိစရာရဲ့ယေရုရှလင်မြို့ကိုပြန်ပြီးတော့ဣသေလလူမျိုးတွေကိုဝိညာဉ်ပိုင်းဆိုင်မှာတိဆောက်မဲ့နော်သူ့ရဲ့ပန်းတိုင်သူ့ရဲ့ယူပါယုံသူ့ပေါ်မှာဘုရားသခင်ပြသထားတဲ့ခေါ်တော်မူခြင်းကိုအ ਨੇ အများဆိုသလိုကျွန်တော်မြင်ပါတယ်အနှောက်ယှက်ပေးတဲ့အရာတနည်းအားဖြင့်ဝင်အနေနဲ့လေးလံနှေးကွေးစေတဲ့အရာတစ်ခုဖြစ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကျမ်းစာတော်မြတ်ကတော့ပြောပါတယ်ကျွန်တော်အဖွင့်မှာလည်းဖတ်သွားပါတယ်နော်ဖိလိပ္ပိဩဝါဒစာအခန်းကြီး3နော်အပိုင်းငယ်73-74မှာဖာရိရှဲတယောက်ဘဝနဲ့အသင်းတော်ကိုညှင်းဆဲခဲ့ဘူးတဲ့ရှင်ပေါလုလည်းသူ့မှာလည်းအတိတ်နဲ့ပတ်သက်တဲ့အနာတရားတွေသူ့နှလုံးသားမှာရှိခဲ့ပါတယ်ဒါပေမဲ့ဒီအနာတရားတွေကအသက်တာပြေးလန်းကိုအနှောက်ယှက်ပေးတယ်ဆိုတာသိတဲ့အခါမှာတမန်တော်ရှင်ပေါလုပါပြောတယ်ညီကိုတို့ငါကင်မိပြီဟုကိုမထင်တော်လဲငါပြုတ်သောအမှုတစ်ခုဟုမူကားနောက်ကျသောအရာတို့ကိုမှတ်မှတ်ပဲရှေ့၌ရှိသောအရာတို့ကိုလှမ်းကမ်း၍လို့ပြောပါတယ်အဲ့မှာနောက်ကျသောအရာတို့ကိုမှတ်မှတ်ပဲဆိုတာအတိတ်ကိုမဆွဲလန်းပဲအတိတ်မှာပဲကြောက်ချမရနာပဲလို့သူကဆိုလိုချင်တာဖြစ်ပါတယ်ရှင်ပေါလုကအတိတ်ရဲ့ချုပ်နှောင်မှုအတိတ်ရဲ့အကျဉ်းသားအနေနဲ့ပြစ္ဆုတ်ပံမှာဝင်ထုတ်ဝင်ဖို့အဖြစ်မခံတော့ဒီကနေသူကရုံထွက်တာဖြစ်ပါတယ်ဣသရေလအနေနဲ့ယေရုရှလင်မြို့ပြန်သွားရင်တခါကကျွန်တော်ရှိတတ်တယ်လေနော်ကျွန်တော်ဗာရှိတတ်လဲကိုကြရှုံးဘူးတဲ့နေရာလားနော်ကိုစိတ်ဒဏ်ရာရထားတဲ့နေရာဆိုကျွန်တော်ပြန်မသွားချင်ဘူးဗျအဲ့နေရာမှာအတိတ်ကာလမြင်ကွင်းတွေကိုပြန်မြင်ပြီးတော့အားငယ်တာလားတိမ်ငယ်တာလားစိတ်တက်ကြတာလားဝမ်းနေတာလားဒါမျိုးခံစားချက်ပေါ့တချို့တော်တော်များများလူတွေမှာရှိတတ်ပါတယ်နော်ကိုရဲ့ဘဝတချိုးကွေ့ကြရှုံးခဲ့တဲ့နေရာပေါ့ဗျအဲ့နေရာမှာပြန်ရောက်လာရင်အတိတ်ကာလကဇက်လန်းတွေကအသစ်ဖြစ်လာပြီးတော့မှလူရဲ့အသက်တာကိုဆွဲချတာယေရုရှလင်မြို့ပြန်ရမယ်ဆိုတာကဒါဂျူးလူမျိုးတွေကြရှုံးခဲ့တဲ့ဒေသဂျူးလူမျိုးတွေအရှုံးနဲ့ရင်ဆိုင်ခဲ့ရတဲ့နေရာနော်အရှုံးသမားတွေရှိတဲ့နေရာရှုံးပွဲနဲ့ကြုံခဲ့တဲ့နေရာကိုပြန်သွားမယ်ဝင်ထုတ်ဝင်ဖို့မနှဲဘူးနော်မနှဲဘူးဒါဟုတ်သူပမာဏမပြုတ်ဘူးနောက်တစ်ခုကလက်လွတ်ရန်ခက်ခဲသောပြစ္ဆုတ်ပံ2017လောက်တုန်းကကျွန်တော်ဒီသတင်းကောင်းနှစ်ချင်းအသင်းတော်ဘန်ကောက်မှာသင်းအုပ်ဆရာအနေနဲ့အစီခံနေတဲ့ဆရာစောမင်းညွတ်ကိုကျွန်တော်တို့ဒီသတင်းကောင်းနှစ်ချင်းအသင်းတော်များအသင်းချုပ်ကလက်တင်မင်္ဂလာပေးဖို့အတွက်ကျွန်တော်တို့အသင်းချုပ်ရဲ့အထွေထွေတွင်းမှုဖြစ်တဲ့ဆရာတော်ဦးလမ်းမြင့်ရဲ့ကျွန်တော်ရဲ့က GBCM ကိုစားပြုပြီးတော့ကျွန်တော်ဘန်ကောက်ကိုသွားတယ်အဲ့ဘန်ကောက်မှာတခြားအသင်းတော်ကဆရာတွေလည်းပါပါတယ်เนาะကျွန်တော်မှတ်မိသလောက်ဆိုရင်ဒီကျွန်တော် MCA ကသင်းအုပ်ဆရာကြီးပါတယ်เนาะနောက်ပြီးတော့မှဒီပိုးကင်လူမျိုးထဲကเนาะဆရာတစ်ယောက်ပါတယ်နောက်ထပ်ဆရာတော်2ပါးလောက်ပါကျွန်တော်အစုစုပေါင်းသိက္ခာတော်ဆရာ6ပါးလောက်ကဆရာစောမင်းညွတ်ကိုကျွန်တော်တို့လက်တင်မင်္ဂလာကျွန်တော်တို့ပေးခဲ့တာဖြစ်ပါတယ်အဲ့ကမှာဆရာစောမင်းညွတ်ကကျွန်တော်တို့ကိုတောင်းဆိုတာတခုသူကလုပ်ပါတယ်အဲ့ဒါပါဆိုရင်ကျွန်တော်ဟာသိက္ခာတော်ဆရာတယောက်ဖြစ်တယ်ဆိုတာကိုတဲ့အသင်းချုပ်အနေနဲ့စာတစ်စောင်ရေးပေးပါတဲ့အဲ့ဒီစာကိုယိုဒယားနိုင်ငံမှာရှိတဲ့ယိုဒယား
အစိုးရရဲ့သက်ဆိုင်သူတွေကိုပြတယ်ဆိုရင်ကားပဲစီစီယထာပဲစီစီလေရင်ပြန်ပဲစီစီကျွန်တော်ထင်တယ်တချို့ခီးစဉ်တွေမှာဆိုရင်အခမဲ့စီးရတာမျိုးရှိနိုင်တယ်တချို့ခီးစဉ်မှာဆိုရင်ကြတဲ့တဲ့ဈေးနှုန်းထက်ရှော့ပြီးတော့မှပေးရတဲ့အရာမျိုးပေါ့နော်တကယ်ဟိုဘာသာရေးခေါင်းဆောင်တွေခရိယန်ဖုံးတော်ကြီးတယောက်အနေနဲ့နော်သူဒီခီးစဉ်တွေသွားတဲ့အခါမှာနော်လူငိမ့်ခွင့်တွေသူအများကြီးရတယ်ကျွန်တော်ပြောချင်တာအိစရာကအဲ့ဒါထက်တောင်တာတယ်လို့ပြောလို့ရတယ်အိစရာကဂျူးလူမျိုးတွေထဲမှာမှယေဘရဟိတ်ကျန်တဲ့ပုဂ္ဂိုလ်အာတီစရဘယင်ကတော့သိနေတဲ့ပုဂ္ဂိုလ်ကျွန်တော်ပြောချင်တာအိစရာဘယ်သွားဗျာနော်ဒီမေတိပရိတိအင်ပါရာထဲကပိရှင်ကိုယ်တိုင်ကအိစရာကိုကျန်းမောရှေရဲ့ကျမ်းစာကိုလက်ကျက်တဲ့ဆရာသမားတယောက်အနေနဲ့သိတဲ့အတွက်ဂျူးလူမျိုးတို့ရဲ့ဘာသာရေးဆရာတယောက်အနေနဲ့သိထားတဲ့အတွက်ကြောင့်အိစရာအတွက်တော့မေတိပရိတိအင်ပါရာထဲမှာနေတာဟာသူ့အတွက်အေးရအေးချောင်းတက်တောက်တက်တာဖြစ်တယ်ဘာလို့လဲသူကတိုင်းသိပြီးသိကျန်တတ်တယောက်ဟိုရွာငယ်စနပုတ်မီးကလေးမိတ်တုံမှာရှိတဲ့ဓမ္မဝင်ဆောင်တယောက်မဟုတ်ဘူးနော်မြို့ကြီးပြကြီးနော်နိုင်ငံတော်အဆင့်အနေနဲ့မင်းအစိုးရကတော့မှအတိမတ်ပြုထားတဲ့သာသနာဝန်ထမ်းတယောက်ဖြစ်တယ်သူယေရုရှလင်မြို့ကိုပြန်ပြီးတော့ဂျူးလူမျိုးတွေကိုဝิญဉ်ပိုင်းဆိုင်ရာတိဆောက်မယ်ဆိုရင်ဒီအခွင့်အရေးကြီးကိုသူလက်လွတ်ရမှာစဉ်းစားကြည့်နော်မေဒီပရီတီအင်ပါရာထဲမှာအခန့်သားနော်ယူဒဘာသာရေးခေါင်းဆောင်တယောက်အနေနဲ့အေးရအေးချောင်းတက်တောက်တက်တာနေလို့ရပေမဲ့ယေရုရှလင်မြို့ကိုပြန်သွားရင်သူနေရမယ့်လူမှုပတ်ဝန်းကျင်ကမိုးနဲ့မြေလိုကွာနိုင်တယ်စားတောက်မှုပုံစံတွေနေထိုင်မှုပုံစံတွေမှာအစနော်လူတွေစီကရတဲ့ရုပ်သိမ်းလေးစားမှုကွာနိုင်တယ်ဒါသူအဲ့ဒါကသူ့အသက်တာအတွက်ဝင်ထုတ်ဝင်ပိုးသက်ဖွဲဖြစ်ခဲ့အောင်တော့ဒီအရာကိုအိစရာကချွတ်ပယ်နိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြချင်တာဖြစ်တယ်အတိတ်ကိုလည်းချွတ်နိုင်တယ်သူကပြစ္ဆုတ်ပံရဲ့အာသာချက်နော်ဘာခေါ်မလဲကျွန်တော်မြန်မာလူမျိုးတွေပြောတဲ့စကားရှိတယ်လေလွတ်ပြရမှာလဲစီတဝင်းဝင်းဆိုတဲ့အတိုင်းပေါ့ဒီဟာကြီးဒီအခွင့်အလန်းကြီးတွေကိုမြို့တော်မှာထားခဲ့ရမှာလွယ်တော့မလွယ်ဘူးနော်ဒါပေမဲ့ तू စွန့်တယ်နောက်တစ်ခုကပါလဲစိုးရိမ်စရာများနှင့်ပြည့်နှက်နေသောအနာဂတ်အတိတ်ကိုကြည့်တော့လဲအတိတ်မှာဒဏ်ရာတွေဘလက်ဘွားဒဏ်ရာများနဲ့နှလုံးသားလို့ပြောလို့ရပြစ္ဆုတ်ပံကိုကြည့်တော့အယံပျော်စရာကောင်းတယ်အတိတ်နဲ့ဘာမှမဆိုင်အနာဂတ်ကိုကြည့်ပြန်တော့လေယေရုရှလင်မြို့ပြန်တော့လေဟိုမှာအန်တရေတွေပြဿနာတွေဒီမှာကျွန်တော်ရေးထားတယ်စိုးရင်စရာတွေကအပြည့်နော်ဘာလို့လဲဒီမေတိပရိတိတိုင်းပြည်ကနေနော်ဘာဗလုန်မြို့ကနေပေါ့နော်သူယေရုရှလင်မြို့ပြန်တဲ့ခီးကကျွန်တော်တို့ဒီမိုင်1000အောက်ပေါ့1000လောက်တော့မရှိဘူးနော်မိုင်1000နီးပါးနော်အဲ့လောက်ရှိတယ်နော်သူကဘာလို့လဲဆိုရင်ဣသရာမတ်စာရဲ့ဖော်ပြချက်အရာဆိုရင်သူခရီးစဉ်ပြုတဲ့အရာလေးကိုကျွန်တော်ဖော်ပြပေးခြင်းပါတယ်ဣသရာမတ်စာဣသရာမတ်စာအခန်းကြီးကျွန်တော်ဘယ်လောက်မှကြည့်မလဲဆိုရင်အခန်းကြီး9ပထမလတရက်နေ့တွင်ဘာဗလုန်မြို့မှထွက်၍ပြင်စမလတရက်နေ့တွင်မိမိဘုရားသခင်တကူတော်ကြောင့်ယေရုရှလင်မြို့သို့ရောက်တယ်လို့ပြောတဲ့အတွက်ကြောင့်ဒီခရီးစဉ်ကတလပိုင်းတရက်နေ့ကနေ9လပိုင်းတရက်နေ့အထိဆိုတော့4လလောက်ကြာတယ်ရက်ပေါင်း120လောက်မိုင်းထောင်ချီတဲ့ခရီး1000တော့မကျော်ဘူးဗျာ1000အောက်ပေါ့နော်အဲ့လောက်ခီးနော်ကျွန်တော်တွက်ချက်ကြည့်တဲ့အခါမှာသူတို့တရက်ကိုဖြတ်မြအားဖြင့်9မိုင်နှုန်းလောက်9.5ပေါ့အဲ့လောက်သူတို့လမ်းလျှောက်ရတဲ့ခရီးဖြစ်တယ်ဒီရက်ပေါင်း120အတွင်းမှာဆိုတော့အဲ့ဒီခရီးကလမ်းမှာလူရက်မဲ့သူတွေဓမြတိုက်မဲ့သူတွေနော်အများကြီးကျွန်တော်အများနဲ့ပြောတယ်နော်စိုးရင်စရာနဲ့ပြည့်နေတယ်လို့ပြောတဲ့အခါမှာခရီးကဝေးတယ်နော်မိုင်1000နီးပါးပြီးရင်
ခီးကဝေးတယ်နောက်ပြီးတော့မှဝင်ကလည်းလေးတယ်ဘာလို့လဲသူတို့တည်လာတဲ့ပစ္စည်းတွေကငွေကြီးပဲ25တန်ပါတယ်ငွေတစားရွှေတစားနဲ့လှုပ်ထားတဲ့ပစ္စည်းတွေက8တန်လောက်ရှိတယ်စုစုပေါင်း33တန်နဲတာမဟုတ်ဘူးနော်ဒီငွေတဲ့ရွှေတဲ့တွေပစ္စည်းကလေးတာတစ်မျိုးဓမြတိုက်မှာလမ်းခုလက်မှာလူမှာကြောက်ရတာကတစ်မျိုးခီးကလည်းဝေးတယ်ဝင်ကလည်းလေးတယ်လမ်းခီးကလည်းမအေးဘူးဗျနော်တပုံဓမြတွေကဒီသတင်းမရဘဲနဲ့မနေဘူးဗျနော်ဒီဂျူးတွေပြန်လာဟာလာရွှေထဲငွေထဲဗိမာန်တော်နဲ့ပတ်သက်တဲ့ရွှေထဲငွေထဲတွေပါလာတယ်ဆိုဟိုလူတွေကငါတို့တက်စားမကုန်တဲ့အရာတွေရတော့မှာပဲဆိုလမ်းခုလက်ကနေဖြတ်တိုက်နိုင်တယ်ဒါပြောမယ်ဆိုရင်တော့စိုးရင်စရာပဲဒါကြောင့်သူဖော်ပြတာလေးကျွန်တော်ဖတ်ပြမယ်ဣဇရာမတ်စာထဲမှာကျွန်တော်ဖော်ပြပေးခြင်းတယ်နော်ဣဇရာမတ်စာခန်းကြီး8အပိုက်ငယ်ကျွန်တော်တို့21ကနေ23အတွင်းမှာထိုအခါဥစ္စာများမှစ၍သူငယ်များနှင့်တကွငါတို့သွားเสียမှန်သောလမ်းကိုဖျားသခင်၌ရှာ၍ရှေ့တော်မှာချိုးချံစွာကျင့်ခြင်းကအဟောဝမျက်နာတွင်အစာရှောင်ရာအချိန်ကိုငါကြော်ညာ၏တဲ့အကြောင်းမူကားကျွန်တော်တို့ဖျားသခင်ကိုရှာသောသူအပေါင်းတို့သည်တကိုးတော်ကိုတကိုးကျေးဇူးတော်ကိုခံရကြလိမ့်မည်ကိုတော်ကိုစွန့်သောသူပေါင်းတို့ကိုတကိုးတော်စီးတား၍အမျက်တော်တက်ရောက်လိမ့်မည်ဟုငါတို့သည်ရှင်ဘုရင်အားလျှောက်ထားသောကြောင့်လမ်းတွင်ရန်သူလက်နှင့်လွတ်စေခြင်းကလိုက်၍ပို့ရသောစစ်သူရဲ့မြင်းစစ်သူရဲ့တဒက်ကိုရှင်ဘုရင်ထံ၌မတောင်းဝှင့်ရှက်ကြ၏တဲ့ရှင်ဘုရင်ရှေ့မှာဗာတက်တည်ခံထားလေကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာသူ့ကိုရှာတဲ့သူကိုတကိုးကျေးဇူးတော်နဲ့မဆတယ်တကိုးကျေးဇူးတော်ကိုခံစားစေတယ်တကိုးတော်ကိုစီးတားရင်တော့အမျက်တော်တက်ရောက်တယ်ဆိုပြီးဖခင်ရဲ့ကြီးမြတ်ခြင်းတတ်ဆွမ်းနိုင်ခြင်းကိုဣသရေလတို့ကအားရပါရမယုံကြည်သူရှင်ဘုရင်ရှေ့မှာတက်တည်ခံထားတာအဲ့လိုတက်တည်ခံပြီးမှလမ်းခီးမှာရန်သူနှောက်ယှက်တာကိုမခံရဖို့အတွက်စစ်နဲ့ခြေတင်သူရဲ့တက်ခြေတင်သူရဲ့တက်မြင်းစီသူရဲ့တက်တဒက်လောက်ပေးပါလို့ပြောရင်ရှင်ဘုရင်ကဘာပြောလဲမင်းဖျားကြီးမြတ်တယ်လဲပြောသေးတယ်မင်းတို့ကငါစစ်သားတွေပဲပြန်အားကိုးတယ်ဆိုပြီးတော့တိတ်ခါကြမှာလဲကြောက်တယ်အားကြောင့်သူတို့ဘာလုပ်ရလဲအပိုင်ငယ်23မှာထိုအမှုကြောင့်ငါတို့သည်အစာရှောင်၍ငါတို့ဘုရားသခင်ကိုဆုတောင်းလှည့်နေကြ၏ဘုရားသခင်သည်နားထောင်တော်မူ၏ဟာလေလုယာဣသရေလကိုဖောင်ဖျက်လိုက်ရတယ်နော်ဘုရားသခင်ကြီးမြတ်ခြင်းအကြောင်းပြောလိုက်တဲ့အတွက်ကြောင့်မယုံကြည်သူဘုရင်စီမှာစစ်တီတော်တွေကိုအကူအညီတောင်းဖို့အတွက်မဝင်ရဲတော့ဘူးကိုယ်စကားနဲ့ကိုပြန်ရှက်တာအဲ့အတွက်ကြောင့်သူဘာလုပ်လဲဘုရားသခင်စီမှာပဲသူတို့ဆုတောင်းတယ်ကျွန်တော်ယုံကြည်ပါတယ်ရွှေတွေငွေတွေပါလာပေမဲ့ယေရုရှလင်မြို့ရောက်တဲ့အထိအဘယ်မီသောဓမြမှသူတို့ကိုတိုက်ခိုက်လူရက်ခြင်းမရှိဘဲနဲ့ဘုရားသခင်ရဲ့ကွယ်ကာဆောက်ရှောက်ခြင်းအောက်မှာသူတို့သည်ရှော့ရှော့ရှူရှူလုံလုံခြုံခြုံနဲ့ယေရုရှလင်မြို့ကိုရောက်ရှိခဲ့တာဖြစ်ပါတယ်ဘုရားရှင်နာမသားရဲ့ဘုန်းကြီးပါစေဒီနေ့ကျွန်တော်တို့အတွက်ခါးသီးမှုများနဲ့အနာတရားဖြစ်နေတဲ့အတိတ်က2021များဖြစ်နေလားတချို့ Facebook မှာရေးတာကျွန်တော်တွေ့ပါတယ်2021ကိုဘယ်တော့မှမမေ့ဘူးတဲ့ဒါအနှုတ်သဘောဆောင်ပြီးပြောနေတာဖြစ်ပါတယ်နာလုံးလို့2021ကိုဘယ်တော့မှမမေ့ဘူးဒီနှုတ်ကပတ်တော်နားထောင်တဲ့ပရိသတ်ထဲမှာ2021ရဲ့ခါးသီးမှုတွေကိုဘယ်တော့မှမမေ့ဘူးဆိုတဲ့သူတွေပါမယ်ဆိုရင်ဒီအရာတွေကိုဝင်ထုတ်တဲ့ပွဲ2022မှာဆက်ပြီးမထမ်းထားဘဲနဲ့ချစ်ချလိုက်ပါဘေးဖယ်လိုက်ပါလို့ကျွန်တော်နှုတ်ကပတ်တော်အားဖြင့်ဖော်ပြပေးချင်ပါတယ်ကဲလက်လွတ်ဖို့ခက်ခဲတဲ့အရာဘာတွေရှိလဲတမာကျမ်းစာနဲ့မညီတဲ့နှုတ်ကပတ်တော်ကမထောက်ခံတဲ့စီးပွားရေးလုပ်ငန်းတွေငွေတော့တသွန်ရတယ်ဗျာဒါပေမဲ့ကျမ်းစာနဲ့မညီဘူးဆိုပါစို့နော်လွတ်ချရမှာစီတဝင်းဝင်းဖြစ်နေတဲ့ဝင်ငွေရတဲ့နှုတ်ကပတ်တော်နဲ့မညီတဲ့လုပ်ငန်းတွေရှိတယ်ဒီအရာတွေကိုစွန့်ဖို့အတွက်မိတ်ဆွေဝင်လင်းနေရင်လဲဖယားသခင်လက်ထဲမှာအနှံခြင်းနဲ့ဖယားမကြိုက်တဲ့ဒီဝင်ထုတ်ဝင်ပိုးတွေကိုစွန့်ဖို့အတွက်ကျွန်တော်ဒီနေ့တိုက်တွန်းခြင်းပါတယ်စိုးရင်နဲ့ပြည့်နေနေတဲ့အနာဂတ်ပါရှိတယ်အဘယ်သို့စားတောက်ရမည်အဘယ်သို့ဝစ်ဆင်ရမည်အဘယ်သို့နေထိုင်ရမည်ဆိုပြီးတော့မှလူသားတဦးရဲ့နေတတူကလိုအပ်ချက်ဖြစ်တဲ့စားဝတ်နေရေးနဲ့ပတ်သက်ပြီးမိတ်ဆွေအနာဂတ်မှာဘာတွေပူနေလဲကျွန်တော်နှုတ်ကပတ်တော်နဲ့အားပေးခြင်းပါတယ်အနာဂတ်အတွက်စိုးရင်တာပဲဖြစ်ဖြစ်ပြစ္ဆုတ်ပံမှာလွတ်ချဖို့ငှက်ကွက်နေရတဲ့အရာပဲဖြစ်ဖြစ်အနာဂတ်နဲ့ပတ်သက်တဲ့ခါးသီးမှုဆိုတဲ့ဝင်တွေပဲရှိဒီဝင်ပြစ္ဆုတ်ပံအနာဂတ်အတိတ်ဆိုတဲ့ဝင်ထုတ်ဝင်ပိုး၃မျိုး၃စားလုံးကိုဖခင်ရဲ့မဆာမှုနဲ့အသက်တာကနေဖယ်ရှားချွတ်ပယ်ပြီးတော့မှ
ဖျားသခင်ပြသတဲ့ပန်းတုံးတိုင်ကိုအားမလျှော့ပဲပြေးဖို့အတွက်ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ကဲနံပါတ်2ရဲ့နောက်ဆုံးတစ်ချက်ကိုကျွန်တော်တို့အတူတကွကြည့်ရအောင်အဲ့ဒါကတော့နှောက်ယှက်တတ်သောဒုစရိုက်ဖြစ်ပါတယ်နှောက်ယှက်တတ်သောဒုစရိုက်လမ်းခီးမှာစောစောလည်းကျွန်တော်ပြောပြီးသွားပါပြီရှင်ဘီရင်စီကနေစစ်တပ်တက်ကိုမတောင်းရဲတာနော်လမ်းခီးမှာနှောက်ယှက်တဲ့ဒုစရိုက်ကပါလဲဖျားပေါ်မှာမယုံကြည်ခြင်းတဲ့ဒုစရိုက်ကျွန်တော်မြင်တာတော့အိစရာပြောတဲ့စကားအဖြစ်အိစရာအစာရှောင်ဆုတောင်းအောင်ဖျားကပဲထိန်းချုပ်လိုက်တယ်လို့ကျွန်တော်မြင်ပါတယ်အကယ်၍သူသာစကားမလွန်ထားဘူးဆိုရင်အရှင်မင်းကြီးရဲ့ကျွန်တော်တို့ကိုကာကွယ်ဖို့အတွက်စစ်တပ်တက်လောက်ယေရုရှလင်မြို့ရောက်တဲ့အထိထည့်ပေးပါလားလို့အိစရာပါဇက်ကတောင်းကောင်းတောင်းပြီးနိုင်တယ်သူ့ရဲ့အရိုက်အရာကလည်းတောင်းလို့ရတဲ့အနေအထားလေးဒါပေမဲ့အိစရာသည်မယုံကြည်ခြင်းဒုစရိုက်ကိုအသက်တာထဲကမောင်းထုတ်ပြီးတော့မှမလုပ်ခဲ့လေအစာရှောင်ဆုတောင်းပြီးဖျားသခင်ရဲ့ဒီခီးစဉ်နဲ့ပတ်သက်ပြီးတော့မှန်သောလမ်းနဲ့ပြသဖို့နဲ့ဖျားသခင်နားညောင်းဖို့အတွက်အိစရာကဝิญဉ်ရေးရာအရာစွမ်းဆောင်နိုင်ခဲ့တယ်ဆိုတာတမန်ကျမ်းစာစာမျက်နှာထက်မှာအိစရာမစာခန်းကြီး8အပိုက်ငယ်21 23အရကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်နော်အိစရာမယုံကြည်ခြင်းဒုစရိုက်ကိုမလုပ်နိုင်လဲဖယ်ရှားနိုင်ခဲ့တယ်ဒါကျွန်တော်လည်းဒီနေ့စဉ်းစားရအောင်2021မှာဖျားသခင်ပေါ်မှာကျွန်တော်တို့မယုံကြည်တဲ့အခန်းကဏ္ဍဘာတွေရှိလဲကျမ်းမာရေးပြဿနာနဲ့ပတ်သက်ပြီးဖျားသခင်ပေါ်မှာယုံကြည်အားနည်းမိတဲ့အရာတွေမိမိအနာဂတ်ပညာရေးနဲ့ပတ်သက်ပြီးဖျားသခင်ပေါ်မှာယုံကြည်အားနည်းမှုဟလာရှိတဲ့အရာတွေမိမိသားစုရဲ့စာဝတ်နေရေးနဲ့ပတ်သက်ပြီးဖျားသခင်ပေါ်မှာမယုံကြည်ရဲတော့တဲ့အရာတွေကျွန်တော်ဒီနေ့ပြောမယ်နော်မယုံကြည်ခြင်းအပြစ်ဟာအပြစ်တွေထဲမှာကြီးမားတဲ့အပြစ်တစ်ခုဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်မယုံကြည်ခြင်းအပြစ်ဟာအပြစ်တွေထဲမှာကြီးမားတဲ့အပြစ်တစ်ခုဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ယုံကြည်ခြင်းနဲ့ကျင်လည်ခြင်းဆိုတော့ကျမ်းစာမှန်မှန်ဖတ်ပါတမန်ကျမ်းစာဖျားစကားဟာအသက်တာထဲမှာယုံကြည်ခြင်းကိုတိုးပွားစေတာဖြစ်ပါတယ်ကျမ်းစာကပြောတဲ့အပေါ်မှာစိတ်ချမယ်ကျမ်းစာကပြောတဲ့အရာကိုဝန်ခံမယ်ကျမ်းစာအတိုင်းအသက်ရှင်မယ်တခုခုကြုံတွေ့လာတိုင်းကိုဖတ်ထားတဲ့ကျမ်းစာလေ့လာထားတဲ့ကျမ်းစာကြားနာထားတဲ့ကျမ်းစာတွေပေါ်မှာယုံကြည်ခြင်းနဲ့ယက်တည်မယ်ဆိုရင်တော့မယုံကြည်ခြင်းဒုစရိုက်ကနေကျွန်တော်တို့လွှဲရှောင်နိုင်မယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုအိစရာလန်ခီမှာတော့မယုံကြည်ခြင်းဒုစရိုက်ကိုသူဖယ်ရှားခဲ့ရတယ်ကဲယေရုရှလင်မြို့ရောက်လာပြီးတော့မှဂျူးလူမျိုးတွေနဲ့တွေ့ဆုံတဲ့အခါမှာလည်းပြဿနာရှိတယ်ဗျအဲ့ဒါကတော့သိမ်းသွားခြင်းကိုခံရသောသူတို့ဤပြစ်မှားသောအပြစ်အဲ့ဒါလေးကိုကျွန်တော်ဖော်ပြပေးခြင်းပါတယ်အိစရာမှတ်စာခန်းကြီး9ပိုင်းငယ်6အိစရာမှတ်စာခန်းကြီး9ပိုင်းငယ်15နဲ့အိစရာမှတ်စာခန်းကြီး10ပိုင်းငယ်17 12မှာအဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတမန်ကျမ်းစာကဖော်ပြထားတာဖြစ်ပါတယ်အိစရာ9:6ကိုကျွန်တော်အရင်ဆုံးဖတ်ပေးချင်ပါတယ်အိစရာမှတ်စာခန်းကြီး9ပိုင်းငယ်6အဲ့မှာဗာတွေ့ရလဲဆိုရင်အိုအကျွန်ုပ်တို့ဖျားသခင်ကိုတော်ကိုမမျော်မကြည့်ဝင့်ရှက်ကြောက်၍မျက်နာနီပါ၏အကျွန်ုပ်ဖျားသခင်အကျွန်ုပ်တို့ပြုမိသောဒုစရိုက်တို့သည်အကျွန်ုပ်တို့ခေါင်းပေါ်မှာအထက်ထက်လွှမ်းမိုး၍ကြီးစွာသောအပြစ်သည်မိုးကောင်းကင်သို့မိပါ၏ဒါကတနည်းအားဖြင့်ပြောမယ်ဆိုရင်သိမ်းသွားခြင်းကိုခံရတဲ့သူတွေပြစ်မှားခဲ့တဲ့အပြစ်ဒုစရိုက်တွေဖြစ်ပါတယ်နောက်အခန်းကြီး9ပိုင်းငယ်15မှာအိုဣသရေလမျိုးဘုရားသခင်ထာဝရဘုရားကိုတော်သည်ဖြောင့်မတ်တော်မူ၏အကျွန်ုပ်တို့သည်ယခုအသက်လွတ်၍ကြံကျွင်းသောသူဖြစ်ပါ၏ကိုယ်အပြစ်များကိုရှေ့တော်၌တောင်းပန်ပါ၏ထိုအပြစ်ကြောင့်ရှေ့တော်၌နေစရာမရနိုင်ပါဟုတောင်းလျှောက်လေ၏ဘိုးဘေးတွေရဲ့အပြစ်ကိုလည်းဘုရားသခင်ရှေ့မှာသူတို့ဝန်ခံတယ်လို့လက်ရှိအသက်ရှင်နေတဲ့သားစဉ်မြေးဆက်တွေရဲ့အပြစ်ကိုလည်းဣသရေလတို့ကဘာလို့ဆိုဘုရားသခင်ရှေ့မှာဝန်ခံတာဖြစ်ပါတယ်နောက်ဣသရေလမစာခန်းကြီး10အပိုက်ငယ်17 12သူတို့ဘာဆက်လုပ်လဲတို့ဖြစ်၍ဘိုးဘီရိဘုရားသခင်ထာဝရဘုရားအားတောင်းပန်ကြလော့အလိုတော်အတိုင်းပြုလက်ဤပီသားတို့နှင့်၎င်းတပါးမျိုးသားမိန်းမတို့နှင့်၎င်းကြွာကြလော့ဟုသူတို့အားဆို၏ပိဿအပေါင်းတို့ကလည်းကိုတော်မိန့်တော်မူသည့်အတိုင်းအကျွန်ုပ်တို့သည်ပြုပါမည်ပြဿနာကဘာလဲဆိုရင်အပိုက်ငယ်6လောက်မှာနော်
ဣသရ30မှာယူဒအမျိုးနှင့်ဗင်ဂျမင်မျိုးသားယောက်ျားအပေါင်းတို့သည်3ရက်အတွင်းတွင်ယေရုရှလင်မြို့မှာစီဝေး၍နဝမလအရက်20တွင်လူပေါင်းတို့သည်ထိုမှုကြောင့်၎င်းတဲထန်စွာမိုးရွာသောကြောင့်၎င်းတုံလှုပ်လက်ဘုရားသခင်အိမ်တော်ဦးရှိမှထိုင်နေကြ၏ထိုအခါယေဘရဟိဣသရသည်ထား၍တင်တို့သည်ပြစ်မှားကြပြီဣတိလအမျိုး၌အပြစ်40ချင်းကတပါးအမျိုးသားမိန်းမတို့နှင့်စုံဘက်ကြပြီတကားအတိတ်ကာလဘိုးဘေးတွေမှားခဲ့တယ်လို့ပြစ္ဆုတ်ပံမှာရှိတဲ့သားစဉ်မြေးဆက်ကလည်းတပါးမျိုးသားမိန်းမတွေနဲ့လက်ထပ်ပေါင်းသင်ခြင်းအဖြစ်သူတို့ဘာလို့လဲဆိုမညီသောသဘောထမ်းခြင်းအဖြစ်အပြစ်ဆက်လုပ်နေတယ်ဒီအပြစ်တွေဟာဣဇရဟာလာဣသေလလူမျိုးရဲ့ဝိညာဉ်ရေးအသက်တာကိုပြန်လည်တိဆောက်မယ်ဆိုတဲ့သူ့ရဲ့ပန်းတုံးတိုင်ကိုနှောက်ယှက်နေတဲ့ဒုစရိုက်တွေဖြစ်ပါတယ်ဒါသူတို့ကိုဘာလုပ်ခိုင်းလဲနော်သူတို့ရဲ့အပြစ်တွေကိုဝန်ခံခိုင်းပြီးတော့မှဘာလုပ်ခိုင်းလဲဆိုရင်သူတို့ယူထားတဲ့တပါးမျိုးသားမိန်းမတွေနဲ့ပြန်လဲကွာစေခြင်းအဖြစ်ဘာလုပ်ခဲ့လဲဆိုရင်ဣသရကဟာလာဘုရားသခင်ရှေ့မှာဣသေလလူမျိုးကိုပြန်ပြီးတော့မှဝိညာဉ်ရေးရာမှာပြန်လဲတက်မှတ်ဖို့ပြန်လဲထူမဖို့အတွက်သူလှုပ်ဆောင်ခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဒါကြောင့်တုတ်တန်ကျမ်းမှာတမန်ကျမ်းစာဘာဖော်ပြလဲဆိုရင်တုတ်တန်28:73မှာကိုပြစ်တို့ကိုဖော်ပြဝင်ချ၍စွန့်ပစ်သောသူမူကားဂယုဏတော်ကိုခံရလိမ့်မယ်လို့ပြောပါတယ်ဣသရာသည်ဘိုးဘေးတွေအပြစ်နဲ့တကွကိုယ့်ရဲ့အပြစ်ကိုဖော်ပြတယ်ဆိုတော့ကျွန်တော်ပြောလေချက်ကြောက်ပြီးမျက်နှာနီးပါတယ်အပြစ်တွေကများလုံးလို့မိုးကောင်းငင်ထိရောက်ပါပြီပြီးရင်ဝင်ချတယ်အပိုက်ငယ်15မှာမှားတဲ့အကြောင်းပြီးရင်စွန့်ပစ်တယ်ဣသရာမဆာ17မှာတပါးမျိုးသားမိန်းမတွေကိုကွဲချင်းကွာချင်းအဖြစ်သူတို့ဒုစရိုက်ကိုသူတို့စွန့်ပစ်တယ်အဲ့ဒီအတွက်ကြောင့်ဣသရာသည်ပန်းတုံးတိုင်သို့ရောက်ချင်းကသူပြေးသွားနိုင်ခဲ့တယ်ဆိုတော့ကျွန်တော်တမန်ကျမ်းစာထဲမှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဣသရာကတော့သူ့ပန်းတိုင်သူ့ပြေးလမ်းမှာအောင်မြင်စွာပြေးပြီးတော့မှပန်းတုံးတိုင်သို့ရောက်ရှိခဲ့ပြီးအခုကောင်းကင်နိုင်ငံမှာစုယူဖို့အတွက်သူကစောင့်စားနေတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့အတွက်ဖြစ်ပါတယ်ဒီကျွန်တော်တို့ကိုကိုစီကိုအထက်ရက်ကခေါ်တော်မူခြင်းနဲ့ဆိုင်တဲ့ high call လို့ခေါ်တဲ့ခေါ်တော်မူခြင်းအားလုံးမှာရှိပြီးဖြစ်ပါတယ်တချို့တော့ယုံကြည်သူအနေနဲ့ဘုရားအမှုတော်မြတ်ထဲမှာခေါ်ထားတယ်တချို့ကိုသင်အုပ်ဆရာတချို့ကိုကျမ်းစာကျောင်းမှာသင်ကြားတဲ့ဆရာတချို့ကိုတော့သင်ထောက်လူကြီးစသည်ဖြစ်ဘုရားကကျွန်တော်တို့ကိုမတူညီတဲ့ပုံစံတွေနဲ့အမှုတော်မြတ်ထဲမှာခေါ်ထားတာဖြစ်ပါတယ်ဒါကြောင့်ကိုယ်ခေါ်ထားတဲ့ပန်းတိုင်ကိုစီပြေးနေကြပြီဖြစ်ပါတယ်အဲ့လိုပြေးတဲ့အခါမှာဖယ်ရမယ့်ဝင်တွေရှိတယ်ဖယ်ရမယ့်ဒုစရိုက်တွေရှိတယ်အတိတ်ဝင်တွေကိုဖယ်ရအောင်ပြစ္ဆုတ်ပံဝင်တွေကိုဖယ်ရအောင်အနာဂတ်ဝင်ထုတ်ဝင်ပိုးတွေကိုဖယ်ရအောင်အလားတူပဲမယုံကြည်ခြင်းဒုစရိုက်ကိုဖယ်ကြရအောင်နော်နောက်ပြီးတော့မှကျွန်တော်တို့ကြတော့မိမိရဲ့နေ့စဉ်အသက်တာမှာဖျားမနစ်သက်တဲ့အသက်တာနဲ့အသက်ရှင်တဲ့ပုဂ္ဂလိကဒုစရိုက်တွေကိုကျွန်တော်တို့စွန့်ပယ်ခြင်းအဖြစ်ကြောခိုင်းခြင်းအဖြစ်ပန်းတုံးတိုင်တို့ရောက်ခြင်းကအားမလျှော့ပဲပြေးကြပါစို့လို့ကျွန်တော်နှုတ်ကပတ်တော်အဖြစ်တိုက်တွန်းအားပေးဖော်ပြချင်ပါတယ်ဒီနေ့ကြားနာတဲ့နှုတ်ကပတ်တော်အဖြစ်ကြားနာတဲ့အသက်တာအသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေနှုတ်ကပတ်တော်နဲ့ခဏဆုတောင်းအပ်နှံကြပါစို့ယေရှုရှင်ဖဣသရာမဆာကိုအခြေပြုပြီးတော့မှယေဘရဟိဣသရာရဲ့အသက်တာကနေမိတို့မိပုံပန်းတုံးတိုင်တို့ရောက်ခြင်းကဣသရာပြေးခဲ့တယ်လဲဆိုတာကိုသားတို့လေ့လာခွင့်ရခဲ့ပါတယ်ဒီနေ့သားတို့ပြေးနေရတဲ့ကလပ်ဖြစ်ပါတယ်သားတို့ရဲ့အလှည့်မှာလဲဣသရာရဲ့ပုံသက်တွေကိုယူပြီးတော့မှဝိညာဉ်ပိုင်းဆိုင်ရာမှာတက်လုံကောင်းကောင်းနဲ့ဘုရားကိုတည်ကျွမ်းခြင်းဘုရားကိုချစ်ခြင်းနဲ့ပြေးနိုင်တဲ့သူတွေဝိညာဉ်ရာပြေးလမ်းမှာအနှောက်အယှက်ဖြစ်စေတဲ့ဝင်ထုတ်ဝင်ပိုးတွေဒုစရိုက်တွေကိုလည်းဣသရာနိတူဖယ်ရှားပြီးတော့မှပန်းတုံးတိုင်သို့ရောက်ခြင်းကအာမလျော့ပဲပြေးသောသူများအဖြစ်သားတို့ရဲ့အသက်တာတည်တည်ကိုကောင်းကြီးပေးလဲမဆာပို့ဆောင်ပါမိအကြောင်းလက်တော်ထဲမှာအချိန်တိုင်းကိုပြန်လဲဆက်ကပ်တဲ့အခါမှာယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလဲလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်ရောက်တိုင်းကိုဘုရားရှင်ကောင်းချီးပေးပါစေ